အားလုံးပဲသင်တန်းစတင်လိုက်အောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ3ချိန်ရောဆိုပြီးတော့ရှိခိုးပူဇော်ဥမျှော်မှန်လျှော့ကြော့ကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသင်္နသူသင်္နသားများအားလုံးမင်္ဂလာပါဒီနေ့2021ခုတလပိုင်း23ရက်ဟေတုတတ္တိမအခုပြောနေတာကဒေါသဟေတုဒေါသဟိဒေါသအကြောင်းပေါ့နော်ဒေါသကိုပြောတဲ့အခါမှာဒေါသကမကျေနပ်ရုံသက်သက်မဟုတ်ဘူးတခါကျရင်ကိုယ့်ကိုယ်မကျေနပ်တာလည်းရှိတယ်တခါကျရင်သူများမကျေနပ်တာလည်းရှိတယ်ကိုယ့်ကိုယ်မကျေနပ်တဲ့အချက်ကနေပြီးတော့ကြော်ထွက်လာရင်သူများမကျေနပ်ရရောက်တယ်အဲ့ဒါကိုကြတော့အိဒါမစ္စရိယလို့ခေါ်ပါတယ်အဲ့ဒီမှာမှဦးဇင်းတို့အခုလက်ရှိပြောနေတာဆိုရင်မစ္စရိယ5မျိုးမစ္စရိယ5မျိုးမစ္စရိယဆိုတာကဝန်တိုတာသို့မဟုတ်ကိုပိုင်တဲ့အရာတစ်ခုကိုသူများနဲ့မသက်ဆိုင်စေခြင်းတာကိုပဲသုံးခြင်းနဲ့ကိုပဲသိခြင်းနဲ့စသည်ဖြစ်ပေါ့နော်အဲကြောင့်မနေ့ကစတင်ခဲ့တဲ့ဓမ္မဆိုရင်တေအာဝါဒမစ္စရိယအာဝါဒမစ္စရိယကနေရာနဲ့ပတ်သက်တာအာဝါဒဆိုတာကနေရာနဲ့ပတ်သက်ပြီးဝန်တိုခဲ့မယ်သူများကိုမျှဝေသုံးစွဲတာမျိုးမရှိခဲ့ဘူးဆိုရင်တဲ့ဘလောက်ပဲကျဲတဲ့နိုင်ငံမှာနေတဲ့ပုံကိုဖြစ်နေပါစေမြေပိုင်ခွင့်မရှိဘူးအိမ်ပိုင်ခွင့်မရှိဘူးဒါပေမဲ့လူဖြစ်စေတဲ့ကံရှိတဲ့အတွက်လူကတော့ဖြစ်မှာပေါ့နော်လူဖြစ်တာတော့ဟုတ်ပါပြီပစ္စည်းကိုမပိုင်တဲ့ပုံတွေအများကြီးပါပဲအဲ့ဒါကြောင့်လူရလို့ဖြစ်လာပြီဆိုရင်နေစရာလေးတစ်ခုတော့ရှိဖို့လိုအပ်တယ်အဲ့ဒါကြောင့်အာဝါဒမစ္စရိယမဖြစ်ပါနဲ့ပြီးတော့နံပါတ်2ကုလမစ္စရိယကုလမစ္စရိယဆိုတော့ဥစ္စာလူသားဖြစ်တဲ့လူသားနဲ့ပတ်သက်တာပြောအောင်ပါပေါ့နော်လူသားတော့လူမှုရေးမြေတွေပိုင်တယ်ဗျာအိမ်တွေပိုင်တယ်တယောက်တည်းနေမှာလားအပေါင်းအသင်းတွေမိတ်ဆွေတွေကိုမခေါ်ကျင်တော့ဘူးလားဒီတိုင်းပဲကိုယ်အိမ်မှာကိုမိမနဲ့ကိုနဲ့နှစ်ယောက်တည်းနေမှာလားသားသမီးတွေမြင့်မြင့်တွေနဲ့မနေချင်ဘူးလားမေးကြည့်လေကိုမှသားသမီးမရှိဘူးပစ္စည်းဥစ္စာဘလောက်ပဲချမ်းသာဂုဏ်သိက္ခာဘလောက်ပဲရှိသားသမီးမရှိရင်လေသူများသားသမီးချစ်နေရတာကြာရင်ဘာဖြစ်လာလဲစိတ်ကြတာပေါ့အမျိုးသမီးကလည်းသူများသားပဲချစ်နေရတာအမျိုးသားလည်းအဲ့ဒါအားလုံးကလေကံဖန်တီးပေးထားတာနော်ကိုကတော့ဖန်တီးယူတာပေါ့ကိုဖန်တီးတိုင်းရတာမဟုတ်ဘူးဘလောက်ပဲတငယ်ချင်းတွေလာလဲတယ်ပြောလေသူတို့ကအချင်းကြရင်ပြန်ကြမှာအိမ်မှာအနည်းဆုံးတော့ဗျာဆက်လက်တန်လေးတွေရှိဖို့လိုအပ်တာ哦သားသမီးရှိရမယ်လေဒါပေမဲ့လေမရှိပြန်ပြီးတော့ကိုယ်ရုံလာဖို့ခက်ခဲမှုရှိတဲ့အတွက်မလာခြင်းကြဘူးအိမ်ကြီးလေလူရှိဖို့လိုအပ်လေပဲလေဘယ်နဲ့ဗျာတရက်6ခံပြီးအိမ်မှာဘာလို့နေမှာလဲဗျာ
အဲ့ဒါကြောင့်အာဝါဒမစ္စရိယမရှိဘူးဆိုရင်တောင်မှကုလမစ္စရိယလေးကင်းဖို့လဲလိုသေးတယ်စီးပွားရေးစင်ပြေလေးလေးလူနဲ့ကင်းလေးလေးမဖြစ်ရဘူးပိုင်ဆိုင်တဲ့ပစ္စည်းတွေကအများသုံးမှအဆင်ပြေတာ哦ဒီတိုင်းပဲကိုကုသလုပ်တယ်ဖိတ်တယ်မလာတဲ့ပုဂ္ဂိုလ်ကများနေတတ်တယ်အဲ့ဆိုရင်အားငရတာပေါ့နော်ငါလက်ကြတော့သွားရတယ်အမလီသူတို့လေငါမအားတဲ့ကြားတဲ့ကဂယူဆိုင်ရတယ်ငါလှူတဲ့အချိန်ကြတော့ငါဖိတဲ့ကြချိန်ကြတော့မလာကြဘူးမရဘူးကုလမစ္စရိယဒါကြောင့်မို့အာဝါဒဆိုတာကသက်မဲ့နဲ့ပတ်သက်တယ်ကုလဆိုတာကသက်ရှိနဲ့ပတ်သက်တယ်သက်ရှိနဲ့ပတ်သက်တဲ့သက်မဲ့နဲ့ပတ်သက်တဲ့လုံးဝတွန်းတိုးတာမရှိစေနဲ့ရှင်များရဲ့မတွန်းတိုးနေဆိုတော့တရုတ်အိမ်ကိုတကားဖွင့်ပြီးတော့နေကြီးကနေလှုပ်ချင်လို့ပြောရမှာလားမရဘူးလေစီကံရှိရတယ် discipline ဆိုရှိဖို့ရှိရတယ်စီကံရှိရမယ်ပြီးတော့ပြောတင်တာပြောရမှာပေါ့စိမဲ့ကတ်မဲ့လောက်တာကိုဗုဒ္ဓကလက်မခံဘူးစိနဲ့ကတ်နဲ့နေမှသီလလို့ခေါ်တာနော်အဲ့ဒါနှစ်ခုရသွားပြီဒါမနေ့ကသင်ထားတာပေါ့နော်ဒီနေ့တစ်ခုထပ်တိုးမယ်တော့လာပါမစ္စရိယတို့တော့ဓာတ်ပြန်ပြီဆိုလက်လာပါပေါ့နော်တကယ်တော့အသုံးဆောင်ပစ္စည်းအလုံးဟာလာပါပဲစီပွားရေးနဲ့ပတ်သက်တယ်စီပွားအဆင်ပြေလေးလေးလိုချင်တာဝယ်လို့ရလေလေပဲအဲ့ဒါဦးဇင်းတို့လိုလိုကိုနဲ့လူတွေနားလည်အောင်စီပွားရေးပဲရေးလိုက်မယ်စီပွားဥစ္စာလာပါမစ္စရိယထည့်လိုက်တော့ကိုစီပွားကိုဥစ္စာဘယ်သူမှထိမခံတချို့ရှိတယ်ကိုပစ္စည်းကြတော့လေတိတက်လိုက်တာသူမျက်ပစ္စည်းကြတော့လေတစ်ပြက်နဲ့စားကြမယ်သုံးကြမယ်အဲ့ဒီပုံကိုယ်တွေနဲ့နေရတာလို့စိတ်ဆင်းရဲစရာကောင်းတာဘာမှမရှိဘူးတချို့အခန်းဖော်ရှိကောင်းရှိလိမ့်မယ်ဒါပေမဲ့လေလူချင်းမကောင်းတတ်ဘူးလေအထူးအပြေကိုကဖះရှိခိုးတယ်ဘာသာလိုက်စားတယ်ဆိုတော့အမလီဘာသာလိုက်စားတယ်ဆိုတာဒါကတ်နေလားဆိုတာလာသေးတယ်လူဆုံးဟိုဗျအဲ့ဆိုလာဘမစ္စရိယရှိတဲ့ပုံကိုယ်တရားစီးပွားဥစ္စာနဲ့ပတ်သက်ပြီးပေးတာကမ်းတာကျွေးတာမွေးတာမလုပ်ဘူးဆိုရင်မပူနဲ့လိုက်လာလိမ့်မယ်ခံစီးပွားလည်းအဆင်မပြေဘူးဥစ္စာလည်းမပြေဆုံးတော့စီးပွားအဆင်မပြေဥစ္စာမပြေဆုံးရင်လူကဘယ်ပေါင်းတော့မလဲဗျအဲ့တော့ပြောကြသေးတယ်လူတွေကလည်းပတ်စံရှိမှလူလောက်တာတဲ့ဟုတ်တာပေါ့ပတ်စံမရှိဘာလို့လူလောက်မှာတော့ကိုကရောဆင်းရဲတဲ့လူတိုင်းတောင်းစားတဲ့လူတိုင်းကိုပေါင်းမှထင်လို့လားကိုဆက်ဆံခံရမှလူတွေကိုအပြစ်မြင်တာကိုဆက်ဆံခဲ့တော့ကလူတွေကိုအပြစ်မြင်မှမသိဘူးအဲ့ဒါကြောင့်လေဗုဒ္ဓကလေအကွက်စစ်စစ်တကယ်လို့လူရလို့ဖြစ်လာခဲ့မယ်ဆိုရင်မျက်နှာမငယ်ရအောင်ပစ္စည်းဥစ္စာရှိရင်ဘာပဲပြောဗျဟန်လုပ်ပြီးပေါင်းတဲ့လူတောင်ရှိသေးတယ်လေပစ္စည်းဥစ္စာမရှိရင်လေဟန်တော့မလုပ်နိုင်ဘူးအစင်မပြေကြီးအဲ့ဒါလူရပြောရမလားဆွေမျိုးမဟုတ်ပါဘူးကွာရွှေမျိုးပါရှိနေလာမှာပေါ့ထုံးစံလေရင်ကောင်းဆိုတာကဝဲเสียရှိမှလာမှာပေါ့အဲ့ဒါကိုဘယ်တော့မှအပြစ်မပြောနဲ့ကိုမှဟာဝဲရှိရင်အဲ့ဒီဟာဝဲကိုထောက်ပြသွားတာပဲအဲကြောင့်လာဘမစ္စရိယတကယ်လို့များပေါ့နော်စီးပွားဥစ္စာနဲ့ဖြစ်ဖြစ်ပိုင်ဆိုင်တဲ့ပစ္စည်းနဲ့ဖြစ်ဖြစ်တွန်းတိုတယ်ဘယ်သူမှမပေးချင်ဘူးပေးတာကမ်းတာမလုပ်ဘူးဆိုရင်စီးပွားရလုံးဝအဆင်မပြေဘူးလူတော့လူပဲလေဗျာအခုလူတွေကြောက်နေတာပဲနေရာမပိုင်တဲ့လူတွေရှိတယ်ပြီးတော့ပေါင်းတဲ့မဆန်တဲ့လူတွေရှိတယ်စီးပွားအဆင်မပြေတဲ့လူတွေရှိတယ်အခုဗျာအောစရာပဲကိုဗစ်ကာလကြီးမှာစီးပွားအဆင်မပြေပါဘူးလို့ညီညူနေကြပြီမဲ့ Zoom ကိုထွင်တဲ့လူတော့ဘီလီယံနာဖြစ်သွားပြီဒါပေမဲ့အခုချက်ချင်းထွင်အခုချက်ချင်းရတာမဟုတ်ဘူးနော်သူလည်းအဆင်မပြေမှုတွေများကြုံရတာပဲအဲ့ဒါကြောင့်ဘသူတွေဘလောက်ပဲခက်ခဲနေပါစေကံရှိတဲ့လူကခက်ခဲဆိုတာမရှိဘူးသူများခက်ခဲလေကိုယ့်အတွက်အဆင်ပြေလေဖြစ်နေတတ်တယ်ကြာမြင့်ကတ်စရာတော့ကောင်းသေးရပေါ့နော်ဒါပေမဲ့ကုလမစ္စရိယမရှိတဲ့ပုံစံအမြင်မကတ်ဘူးဂုဏ်တော်ယူလိုက်တယ်အမလီကံများကောင်းလိုက်တာငါတို့အဆင်မပြေပေမဲ့သူတို့အဆင်ပြေတယ်ဘာဖြစ်ပြောလေဝန်သားတာပေါ့ကုလမစ္စရိယကင်းတဲ့ပုံကိုကြတော့အဲ့လိုလုပ်ပေးတာကုလမစ္စရိယရှိတဲ့ပုံကိုကြတော့ကိုယ်အဆင်မပြေသူအဆင်ပြေလေအလကားပါကွာအဲ့ဒါခိုးတာဖြစ်မှာပေါ့ဖားတာဖြစ်မှာပေါ့လက်စားတာဖြစ်မှာပေါ့သိမ်းတာဖြစ်မှာပေါ့ကောင်းတာတခုမှပြောဘူးအဲကြောင့်
လူရလို့ဖြစ်တာပြီဆိုရင်စီးပွားရေးလည်းဆင်ပြေဖို့လိုအပ်တယ်စီးပွားရေးဆင်မပြေဘူးဆိုရင်လူရလည်းဝေးသွားတယ်အိမ်နဲ့ရောင်းစားရမှာမြို့ဖက်ပြီးရောင်းစားကြတာလေဘယ်လိုလုပ်မလဲအဲ့ကြောင့်စီးပွားရေးဆင်ဖို့ပြေရတယ်အဲ့ဆိုဘာလုပ်မလဲကန့်စင်မနေပါနဲ့ကိုရဲ့ခြေနေကလေလိုသလောက်ပေးနိုင်တဲ့ခြေနေမဟုတ်သေးဘူးပစ္စည်းဘယ်လောက်ပဲရှိစိတ်ကမပြတ်သားဘူးနော်ဒါပေမဲ့လိုအပ်သလောက်လေးတော့ပေးနိုင်အောင်ကြိုးစားထားလေဗျာလိုအပ်သလောက်ပေးထားရင်လိုအပ်သလောက်ပြန်ရနေမှာပေါ့ထုံးစံလေလိုသလောက်ပေးရင်တော့လိုသလောက်ပြန်ရမှာပဲကံဆိုတာကမှန်တဲ့တူပဲမျက်နှာအုံးမဲ့တော်ပြီးကြည့်ရင်အုံးပါတယ်မျက်နှာတွေးရမှာပဲလေအဲ့ဒါကြောင့်ထင်ရှားတွေးချင်လားလို့ပေါ့လူရဲလို့ဖြစ်လာပြီဆိုရင်စီးပွားရေးအဆင်ပြေဖို့လိုသေးတယ်စားစရာရှိရမယ်လေဗျာစားဝတ်နေရေးကိုစီးပွားဥစ္စာကရှာပေးတယ်ဗျာလောက်ကြလေအဆင်မပြေဘူးလို့အော်နေနေမလီနိုင်ငံရေးအကြောင်းပြတာနဲ့ဘာအကြောင်းပြတာနဲ့နိုင်ငံရေးသာအကြောင်းပြချေးဆိုရင်ဗမာနိုင်ငံမှာငမွေးရဖြစ်နေမှာပေါ့အဆင်ပြေတဲ့လူရှိတယ်နော်ကိုသာအဆင်မပြေတာပြေတဲ့လူရှိတာပဲလေအဲ့ကြောင့်ကံကလေမျက်စိတစ်ဆုံးနဲ့မကြည့်ရဘူးအတိတစ်ဆုံးနဲ့ကြည့်ရတယ်ဘာဖြစ်လို့ငါအဆင်မပြေတာလဲဘာဖြစ်လို့သူတို့ဆင်ပြေတာလဲကိုယ်အဆင်မပြေလေသူဆင်ပြေလေဖြစ်နေတာလေဘာကြောင့်လဲလာဘမစ္စရမရှိလေစီပွားရေးဥစ္စာတိုးတက်လေပေါ့လိုတာရဆိုတာဒါပြောတာပြီးတော့နောက်ထပ်နံပါတ်4ဝနာမစ္စရိယဂုံတိတ်ခါဂုံတိတ်ခါနဲ့ပတ်သက်ပြီးတော့ဝန်ဒူရာမျိုးကိုမပြုတ်နိုင်ဘူးအလကားပါကွာဟန်လောက်နေတာကိုကရောအဲ့လိုဟန်လောက်တတ်လို့လားသူများနာမည်ကြီးသွားမယ်သူများဂုံပြုတ်ခံရမယ်ဘာမှမပေါ့ကွာနောက်တဲ့ကြားလေဘုရားဘုံကနေရာလူယူချင်တာဘာဖြစ်လဲသူ့သူနေရာယူတာကိုလည်းမဆန်ဘူးလေဂုံပြုတ်လိုက်ဒီတိုင်းပဲသိခါတချို့ရှိသေးတယ်သိခါမရှိပါဘူးကွာကိုသိနေကိုသိတဲ့အတိုင်းထားသူများထင်သိအောင်မပြောရဘူးအပိသူနာဝါစာဖြစ်တတ်တယ်လေဗျာသိခါဆိုသူသိခါနဲ့သူတော့ရှိမှာပဲတခုလည်းတခုသိခါရှိမှာပဲဒီမြလည်းဒီမြသိခါရှိမှာပဲကိုသာမသိနိုင်တာလေလူဆိုတာကစိုးွယ်မကြည့်ရဘူးကောင်းွယ်ကိုကြည့်ရတယ်ဝနာမစ္စရိယကြတော့ကောင်းွယ်မကြည့်ဘူးစိုးွယ်ပဲကြည့်တာအဲ့ဆိုတော့ဗျာကိုကကောင်းွယ်မကြည့်စိုးွယ်ပဲကြည့်တော့ကိုမှကောင်းွယ်ဘယ်လောက်များကောင်းွယ်မမြင်ဘူးဗျာစိုးွယ်ပဲသွားမြင်တာအဲ့ဆိုဘာပြောလဲဆိုတော့အော်ငါကြိုးစားလိုက်ရတာငါကောင်းတာလုပ်လိုက်ရတာသူများတွေကလေနာနာနေနေတဲ့လောက်တာချစ်ချူခံတယ်ငါကြတော့လေဘလောက်ကြိုးစားအဆင်မပြေဘူးထူးပွားထွက်တယ်ကြက်တော့ထွဲကန်းမထွက်ဘူးလေတတိတယောက်ပြောင်းလဲဒီပုံစံပဲနောက်တစ်ယောက်ပြောင်းလဲဒီပုံစံပဲအဲ့ဆိုလောက်ကတခုလုံးဆိုအပြည့်မြင်သွားတာဝန်နာမစ္စရိယရှိတဲ့ပုဂ္ဂိုလ်တွေကမစ္စရိယဆိုတာကဝန်တိုးတယ်ဆိုတာချစ်ချူမှကိုကြောက်နေတာပစ္စည်းဆိုရင်ပေးရမှာကြောက်တယ်လူဆိုရင်မိတ်ဆက်ပေးရမှာကြောက်တယ်နေရာဆိုရင်လည်းပဲသူများပေးရမှာကြောက်တာပြောတာမစ္စရိယဖြစ်ပြီဆိုရင်စိတ်ချအိတ်တာလိုက်လာနိုင်မယ်အိတ်တာမစ္စရိယတူလို့တော့မဖြစ်ဘူးတပြိုင်နဲ့မဖြစ်ဘူးဒါပေမဲ့တစ်ခုပြီးတစ်ခုဖြစ်တယ်ဆိုပါစို့အာဝါဒမစ္စရိယနေရာမပေးခြင်းမပေးချင်တာမစ္စရိယရသွားမှဆိုရင်ဒါအိတ်တာမတူးနော်ကိုယ့်ရဲ့စိတ်ထဲမှာမပေးချင်တာကမစ္စရိယရသွားမှကိုလက်မခံနိုင်တာကအိတ်တာဒီတိုင်းပဲလူကိုပဲခင်ချင်းတယ်သူ့ခင်ခွင့်မပေးချင်ဘူးခင်ခွင့်မပေးချင်တာကမစ္စရိယကိုထက်ပိုပြီးဂယူဆိုင်သွားမှကိုစိုးရင်တာကအိတ်တာစီပေါ်လေဒီတိုင်းပဲကိုပဲဆင်ပြေခြင်းတယ်သူများဆင်ပြေတာကိုမကြိုက်ဘူးကိုပဲအဆင်ပြေခြင်းတယ်သူများအဆင်ပြေတာကိုမကြိုက်တာကမစ္စရိယသူများအဆင်ပြေတာကိုမလိုလားတာကအိတ်တာဟိုနားလည်းဒီတိုင်းပဲဒါကြောင့်မို့အိတ်တာမစ္စရိယကလေထိနာမိတာလိုပဲကန့်နေတာအဲ့မထိနာမိတာတော့ခွက်လို့မရအောင်အဲ့ဒါသူကြတာတဟအတူလို့ခေါ်တယ်ဒါကြောင့်နာတလုံးစီဒါဥစဉ်တော့ဘေးမှာသင်တော့သိမှာပေါ့နော်ဒါပေမဲ့မစ္စရိယဖြစ်ပြီဆိုရင်အမြဲတမ်းမှတ်ထားပါနောက်မှအိတ်တာပါတယ်ဘာဖြစ်လို့အဆင်ပြေမှာကိုစိုးရင်လက်မခံဘူးဟိုနာဂုံတိတ်ခါဆိုတာမျိုးရှိတာပဲလေစာဆိုနဲ့တော်မှာပဲပြီးတော့လူဆိုရင်လည်းယုံနာလို့ချီးကျူးတာလည်းရှိမယ်မလေးသူတယောက်တည်းလှတာမဟုတ်ပါဘူးကွာလူတိုင်းလှတာပဲမလေးအတန်ကောင်းတာပဲသူတယောက်တော့ကောင်းတော့လူတိုင်းကောင်းတာပဲလူတိုင်းကောင်းတာကိုသိတာမဟုတ်ဘူးလေ
တိတဲ့လူကိုချစ်ကျူးလိုက်ပေါ့အဲ့ဆိုရင်ကိုကနေပြီးတော့သူများအသိမှန်ပြုရင်သူများလည်းကိုအသိမှန်ပြန်ပြုတာပဲဘာဖြစ်လို့အခုလည်းလူမသိသေးတာလဲရှင်းလေးလာတော့လည်းဘယ်သူမှမသိထွက်သွားတော့လည်းဘယ်သူမှမသိဘူးဘယ်တော့မှအဲ့လိုမဖြစ်စေရဘူးတဲ့လာတော့ကအိမ်နောက်ကလာရင်ပြန်တဲ့ခါမှာအိမ်ရှိကထွက်သွားပါတဲ့လူမြင်သူမြင်ရှိတာပေါ့အခုလာတော့လည်းအိမ်နောက်ကလာတယ်ပြန်တော့လည်းအိမ်နောက်ကပြန်တယ်တကူကြဘိုးပုံစံနဲ့ကံမပါတဲ့လူရဲ့သဘာဝထုံးစံပဲကံပါတဲ့လူကြတော့လေလူသိခံနိုင်တယ်ကံမပါတဲ့လူရဲ့လူသိမခံနိုင်ဘူးဝဏမစ္စရိယဆိုတာကဂုံသိက္ခာကိုအတိမှတ်မပြုတာတော်တယ်ပေါ့ဗျာတိုက်တတ်တယ်ပေါ့ရှိတယ်လေမရှိဘူးပေါ့နော်အဲ့ဒါကြောင့်ကိုယ်စိတ်ထဲမှာရှိနေရင်ဖယ်ဖို့ပြင်ထားပါကံဆိုတာကကိုလုံးမှရတာနော်မကောင်းတာလုပ်ရင်လည်းကိုရတာပဲကောင်းတာလုပ်လည်းကိုရတာပဲဒါပေမဲ့ရခြင်းနဲ့ဆိုရင်ကောင်းတာပဲလုပ်ပါမကောင်းတာမလုပ်ပါနဲ့နော်အဲ့ကြောင့်လူတွေလို့ဖြစ်နိုင်ပြီဆိုရင်ဂုဏ်သိက္ခာလေးလည်းရှိမှစီးပွားသမားဆိုဂုဏ်သိက္ခာမရှိရင်မရ trust ခေါ်တာပေါ့နော်မယုံကြည်ဘူးဗျာဘာပဲလုပ်လိုက်ကိုမယုံဘူးဟောဝဏမရှိတော့လေယုံလိုက်တာသူကဂုဏ်သိက္ခာနဲ့နေတာကွာမဟုတ်တာဘယ်တော့မှလုံးမှာမဟုတ်ဘူးဟောစီးပွားဆိုလည်းအစင်ကိုပြေးလို့ပေါင်းနေလည်းကောင်းနေရာဆိုလည်းဒီတိုင်းပဲတွေ့ဖို့မှာပေါ့တချို့လူတွေအိမ်သွားလဲတာလေမင်းဘယ်တော့ပြန်มาလဲမေးတာဘယ်တော့ပြန်มาလဲတချို့ကြလည်းမဟုတ်ဘူးမင်းပြန်တော့မှာလားမပြန်မှာနဲ့တော့ကွာအချိန်ရှိပါသေးတယ်အိမ်မှာပဲအိတ်လိုက်ကွာအမေဟန်လို့တာပြောတာမဟုတ်ဘူးနော်တကယ်ပြောတာတချို့ရှိတယ်ဟန်လို့တာမကောင်းတဲ့လို့ဟန်လို့တာကန်းဟန်လို့မရဘူးလောက်ကမှရှိတဲ့လူရတာဟန်လို့တတ်တာကျူးရှိတယ်လေကလေးချင်းစောတာတော့မှလေဘယ်ကလေးနဲ့မစောရဘူးဘယ်ကလေးနဲ့စောရမယ်ကန့်ကြည့်လူပဲအစောမခံဘူးကိုကသူ့အိမ်သွားလဲတယ်ချောချက်သွားမလို့နဲ့ဦးဇင်ထောင်ထဲသွားပြီးတော့မှတင်းနဲ့ပြီးတဲ့ခါမှာတွေ့လိုက်ရတာအဲ့ဒီမှာလေပိုင်တဲ့ကျူးလွန်မှုနဲ့ထောင်ကြတဲ့သူအများကြီးပဲ10 လကြာတာဗျပိုင်ရှင်ဖွင့်မပြုတ်ပဲနဲ့သူမကြိုက်လို့လေအဲ့ဒီမှာတယောက်ထူးခြားတွေ့တယ်ထောင်နှစ်ခါကြတဲ့လူပေါ့ထောင်နှစ်ခါကြရုပ်ရည်တကယ်တန့်ပြန့်တယ်အဲ့ဒါနဲ့ဦးဇင်ကဒီထောင်ထဲမှာတင်းနဲ့လေးခဏနားပြီးဆိုရင်ပေါ့နော်သူတို့ကျူးလွန်တဲ့မှုလေးတွေကိုလာပြီးတော့ယူတာချင်ဖိုင်မှာပေါ့နော်ဒုစရိုက်ကိုဘာဒုစရိုက်လို့ပါချုပ်ခံတယ်ဆိုသိကျင်တာ哦အဲ့ဒါမှထောင်နှစ်ခါကြတဲ့လူတယောက်တွေ့တယ်ထောင်နှစ်ခါပထမအိမ်ထောင်ကြသူ့မှာကိုယ်ပိုင်အိမ်မရှိဘူးကိုယ်မှာကိုယ်ပိုင်အိမ်မရှိတယ်သူများကိုယ်ပိုင်အိမ်ရှိတယ်လေအဲ့ဒါသူမိမအိမ်မှာသူလိုက်နေတယ်မိမအိမ်ဆိုပေမဲ့ဗျာရောက်ခမအိမ်ပဲလေတရက်ကြတော့ရောက်ခမနဲ့ကတော့ကစားဖြစ်ပါလေရောတဲ့ပြန်ဖြစ်ကြတာပေါ့ဗျာအဲ့ဒါရောက်ခမချင်းတဲ့လူတိုင်တာပိုင်တဲ့ကျွလွန်မှုနဲ့ထောင်ဆက်လာရှင်မြရဲ့ပြောအိမ်ထောင်ကြလို့အခုထောင်ထဲရောက်လာတယ်အိမ်ထောင်မကျန်ထောင်ထဲရောက်မှာမဟုတ်ဘူးတဲ့ပိုင်တဲ့ကျွလွန်မှုဆိုအဲ့ဒါပဲတချို့ကသူများအိမ်သွားတဲ့ခါမှာပေါ့နော်သိမပြူထားတယ်ဆိုပါစို့ဗျာတငယ်ချင်းဆိုတာကိုယ်နဲ့ရွယ်တူပဲတငယ်ချင်းဖြစ်တာ哦သူ့အမေနဲ့ကိုယ်နဲ့တငယ်ချင်းဖြစ်ချင်မှဖြစ်မယ်ဒါပေမဲ့သူသားနဲ့ကိုယ်တငယ်ချင်းဖြစ်တော့ကိုယ်ကသွားတယ်ဝဏမရှိရင်ယုံတယ်အာဝါဒမရှိရင်နေရာပေးတယ်လာဘမရှိရင်စားစရာကျွေးတယ်အိမ်သွားလဲတယ်အာဝါဒမရှိရှိတဲ့ပုဂ္ဂိုလ်တွေကုလမရှိရှိတဲ့ပုဂ္ဂိုလ်တွေလာဘမရှိရှိတဲ့ပုဂ္ဂိုလ်တွေဝဏမရှိရှိတဲ့ပုဂ္ဂိုလ်တွေဆိုရင်လေအမေကမျက်စောင်းနဲ့ထိုးတော့အဲ့ကောင်မရှိဘူးအဲ့ကောင်လာမလားလေတန်ကခတ်မမာနေအိမ်မှာအဲ့ကောင်မရှိဘူးတဲ့ရှိနေမှာအိမ်နေမှာလေခါကြအိမ်မောတက်လာမှာဆိုတော့ဒီအာဝါဒမရှိရကုလမရှိရလာဘမရှိရဝဏမရှိတဲ့ပုဂ္ဂိုလ်ကြတော့ယုံတယ်ဗျာနေ့တငယ်ချင်းမရှိဘူးကွယ်အဲ့ဆိုကျွန်တော်ပြန်တော့မပြန်တဲ့အောင်ကွာနေ့တငယ်ချင်းမကြခင်လာမှာပေါ့လာစားစရာလည်းကျွေးတယ်ရှုံးတာဟုတ်စားစရာလည်းကျွေးတယ်သူနဲ့လည်းရင်းနေတယ်ပြီးတော့နေ့တငယ်ချင်းမလာမချင်းကွာခန်းထဲမှာနေ့တငယ်ချင်းခန်းထဲမှာ TV ပဲကြည့်ဂိမ်းပဲဆော့စားခြင်းရေကတဲ့ထဲမှာရှိတယ်နော်ကျွေးတာစားကိုကြောက်သွားမကန်နဲ့နော်ကိုမှုနဲ့ထောင်ထဲဝင်သွားမှာမတူဘူးအဲ့ဆိုလူတွေဘာဖြစ်လို့မကောင်းတာကြုံတာလဲကောင်းတာကြုံတာလဲတော့မဟုတ်တကယ်ကြီးနှစ်ယောက်တူဘသူ့ကိုဘာဖြစ်လို့မျက်နှာလိုက်ပြီးတော့ဘသူ့ကိုဘာဖြစ်လို့မျက်နှာမလိုက်တာလဲအဖြစ်ရှင်းနေတယ်လူတွေကလေအဲ့အကြောင်းတရားကိုမမြင်လို့
အကျိုးကိုတော့လို့ကြည့်တော့လူတွေကလူတန်းစားခွဲခြားတာတဲ့သူ့ကိုယ်တိုင်ခွဲခြားခဲ့တာသူမမြင်ဘူးခွဲခြားခဲ့တာလေသူ့မယုံဘူး relevant မဖြစ်ဘူးဘလို့မှမယုံဘူးလူတယောက်ကိုယုံမှပြောလို့မရဘူးခင်ဗျာယုံတာအော်တိုယုံတာမျိုးကန့်ပါလာယုံတာပေါ့နော်အဲကြောင့်ဝန်နာမရှိပါစေနဲ့ဂုံတိတ်ခါရှိတဲ့ပုံကိုတရားပြီးတော့ကိုယ့်ကိုယုံတဲ့ပုံကိုတရားဖြစ်စေခြင်းနဲ့ဆိုရင်ပေါ့အတိမတ်ပြုလိုက်ပါဘာခက်တာမဟုတ်ဘူးအဲ့ဒါများလေအတိမတ်မပြုလုပ်နေသေးတယ်မပြုရင်နေဗျာကံကသူ့နောက်လိုက်လာနိုင်မယ်နော်နောက်တစ်ခုနံပါတ်5ဓမ္မမစ္စရိယဓမ္မဆိုတာတကယ်ကအမှန်တရားအသိပဲအသိနောက်မှာအကျင့်ပါပြီးသားဦးဇင်းတော်ပြောနေတရားလို့ပြောတာလေတရားဆိုတာအကုသိုလ်တရားပဲကုသိုလ်လည်းတရားပဲအကုသိုလ်ကြတော့မလုပ်ရဘူးလို့ပြောတာကုသိုလ်ကြတော့လုပ်ရမယ်အကုသိုလ်ကရှောင်ရမယ်ကုသိုလ်ကဆောင်ရမယ်ပြောတာအဲ့ဒါတရားပဲအဲ့ဆိုတော့ဗျာအမှန်တရားနဲ့ပတ်သက်ပြီးတို့လည်းသိတဲ့နာပေါ့အမှန်သို့မဟုတ်သစ္စာဒါပေမဲ့ငါလူမျိုးလောင်းပဲသစ္စာသိရမယ်ဆိုရင်မှန်းပါကြည့်လောကမှာလူကောင်းတဲ့လူဆိုဘယ်ပုံများမှထင်လို့လဲဦးဇင်းကလေအမြဲတမ်းစဉ်းစားတယ်ကိုယ်လည်းအဲ့လိုမစွမ်းဘူးတကယ်လို့တော့ကိုကဖျားသခင်လို့ပေါ့နော် creator ဖြစ်ခဲ့မဲ့ဆိုရင်အကုန်လုံးကိုကဘာမှလေလူဆိုတာတရားမှမဖန်ဆင်းဘူးလူကောင်းလည်းဖန်ဆင်းမယ်ဘာဖြစ်လို့လဲဒီဓမ္မဆိုတဲ့သဘောတရားတစ်ခုကအမှန်တရားသိသွားရင်အမှန်ဘယ်မှမလုပ်ဘူးပြောမှာပေါ့ရှင်များရေလူတွေကအကုသိုလ်ကုသိုလ်သိနေပြီမှာအကုသိုလ်လုပ်နေတကယ်မသိသေးလို့တကယ်သိရင်လေလုပ်တဲ့ဆိုတော့မှရှော့ပြီးလုပ်တာဒါကရှာတတ်တာပဲလေလူတွေသိတာပေါ့ဒါမရှာမယ်ဘယ်နေမလဲအသက်လည်းလိရတာပဲငါးလည်းလိရတာပဲပြီးတော့အသိလည်းလိရတာပဲရှာတတ်မှသိတော့ဘာဖြစ်လဲဂိူးဆိုင်တာပေါ့မပြတ်ဘူးလေအဲ့ကြားထဲမှာနည်းနည်းပဲပြတ်တာရှိတယ်လုံးလုံးမပြတ်ဘူးလေဘာဖြစ်လို့ဂိူးဆိုင်ပြီလို့ဒီတိုင်းပဲအာကုသိုလ်တို့ဒုစရိုက်တို့ဆိုတခါကျရင်မကင်းဘူးပြောအောင်မှာပေါ့နော်မတတ်တာလို့လုပ်တယ်ဆိုတော့မှတတိလေးထားပြီးတော့လုပ်တော့သက်သာတာပေါ့လူတိုင်းကိုဓမ္မနဲ့ပတ်သက်ပြီးသိစေခြင်းတယ်အနည်းဆုံးကုသိုလ်သိပေါ့ကုသိုလ်သိကောင်းတဲ့ကြိုးပေးတယ်အကုသိုလ်သိမကောင်းတဲ့ကြိုးပေးတယ်ဘာဖြစ်လို့အပြည့်ရှိတယ်အပြည့်မရှိဘူးဒါလေးလူနဲ့သိမဲ့ဆိုရင်ကဘာမှာညင်းစရာကိုရှိမှာပေါ့ခက်တာကဥစ္စာတော့ဗမာလူမျိုးလောက်ပဲဒီဓမ္မကိုသိရမယ်လို့ဗမာလူမျိုးသိတော့ဘာထူးမှာတော့နျူကလ িয়ার ပိုင်တဲ့လူတွေဓမ္မကိုသိဖို့လိုတယ်အဲ့ဒါမှ cloud မနေမှာပေါ့ဘယ်ချိန် cloud နေမှမသိအမှမြတ်ကိုရီးယားဒုံးကြီးစမ်းပြီးဆိုရင်ဒီကမြေခုံးလုံးနေရတာသူတို့ကြီးကဘယ်တော့မှမအောင်မြင်ဘူးချော်ချက်ပြီးမြန်မာနိုင်ငံထက်ကြာရင်ပြဿနာအဲ့ဆိုရင်လောကမှာလေပညာတတ်ပေမဲ့အသိမမှန်တဲ့ပုဂ္ဂိုလ်အများကြီးပဲအဲ့လိုပညာတတ်ပေအသိမမှန်တဲ့ပုဂ္ဂိုလ်ကြီးကအသိမှန်ဖို့လိုအပ်တာပေါ့ဘာဖြစ်လို့ဘလုံးခေါင်းထဲမှာပဲလာတာကျန်တာလေကိုယ်နိုင်ငံကိုလူမျိုးတွေပဲစဉ်းစားရတာလေအာသောကာလီဒါမျိုးမစဉ်းစားခဲ့ဘူးဓမ္မမစရမရှိခဲ့ပြောရမှာပေါ့နော်သူ့နိုင်ငံမှာဘာဖြစ်လို့သူအုပ်ချုပ်ခဲ့တာသူသိဆုံးပဲအဲ့ရှင်ကဗြဟ္မဏဝါဒသူထုတ်ဖော်ပြီးတော့သူကဗုဒ္ဓဝါဒထားကိုးကွယ်တာမလီကောင်းလိုက်တာဒီဝါဒကိုဒီအချင်းကုန်တာကျင့်မဲ့ဆိုရင်လူတိုင်းကယဉ်ကျေးပြီးတော့လိမ္မာသွားမှာပဲကျုံးမတဲ့ပုဂ္ဂိုလ်ရှိမှာမဟုတ်ဘူးခက်တာကလူတွေကကောင်းတာကိုကြိုက်ပြီမဲ့ကောင်းတာကိုမလုပ်ချင်ဘူးဒါတွေထုံးစံဘာဖြစ်လို့ဦးဇင်းကတဏှာရှိတယ်တဏှာရဲ့သဘာဝကကောင်းတာကြိုက်တယ်ဒါပေမဲ့အဝိဇ္ဇာကကောင်းတာမလုပ်ခိုင်းဘူးအဲကြောင့်အဝိဇ္ဇာနဲ့တဏှာမူလနှစ်ဖြာရှိနေသေးတယ်လူတွေကလူကောင်းစစ်စစ်ဖြစ်ဖို့တော်တော်ခက်တယ်ကောင်းရင်ကောင်းနိုင်မယ်တကယ်ကောင်းမကောင်းဘူးပြဝပေါ့နော်ဆိုလိုတာကပုရိသေဘဝနဲ့ကောင်းနိုင်မယ်အရိယာဖြစ်နေမကောင်းနိုင်ဘူးသူကအရိယာဖြစ်ခွင့်မပေးဘူးဘာဖြစ်လို့အပယ်မကြတော့ဘူးလေအဲ့ဒါနဲ့အာသောကသူစဉ်းစားဆိုသူကြုံပြီးသားသူကိုယ်တိုင်လူရည်တက်ပြီးမှဒီရထုတ်ရခဲ့တာအမလီမှားလိုက်တာဒီတွေးမျိုးသားလူတိုင်းတွေးနေမှမှားလိုက်မှဖြစ်ပြီးတော့သူ့နိုင်ငံမှာအခုကတော့အိန္ဒိယနိုင်ငံခေါ်တာပေါ့နော်အိန္ဒိယရဲ့ကျဲပါတယ် Maurya Empire ဆိုတာနဲတိုင်းမဟုတ်ဘူးသူ Empire အခုထိဘယ်လောက်ကျဲတယ်ဆိုတော့ဘယ်သူမှမှတ်လို့မရသေးဘူးအဲဒီတော့မှရှိတဲ့လူတွေကိုလေခွင်းနေပေးတာအခုအိန္ဒိယနိုင်ငံမှာလေအဲ့ပြည်နယ်တစ်ခုကျန်သေးတယ်ဘီဟာလို့ခေါ်တယ်ဘီဟာအခုတော့ BIHAR နဲ့ပြောကြည့်ရ BIHAR
ဒါဒီလိုရေးတယ်အရင်ကအဲ့လိုမဟုတ်ဝိဟာပမာလို့ဦးဇင်းတို့ပါဠိနဲ့တွေ့တော့မယ်ဆိုရင်ဝိဟာရအဲ့ဒါဘီဟာပဲအိန္ဒိယတွေကဒီအဆုံးတန်ကိုအပြည့်မထွက်ဘူးဘီဟာဘာဖြစ်လို့ဘီဟာလို့ပြီးတာလဲဆိုရင်အာတော့ကလေဘီဟာပြည်နယ်ကြီးအရင်ကကာလကတာဆိုမရှိဘူးအဲ့ဒါဘီဟာပြည်နယ်ပဲအဲ့တပြည်နယ်လုံးကြီးကိုသူကအကြောင်းဖြစ်သတ်မှတ်ပေးထားတာသူတို့ကောင်းတွေရင်းချမ်းစွာနေထိုင်နိုင်ကြပါစေသူတို့ကောင်းတရားကိုကျင့်သုံးနိုင်ကြပါစေအခုဘီဟာပြည်နယ်ကိုအကျယ်ကြီး West Bengal မထက်နဲ့အောင် West Bengal ဖြစ်တဲ့ကာလကတာအုပ်စုသားထက်လိုက်မှလဲရမဟုတ်ကြတာနေရာနဲ့ပတ်သက်ပြီးမရှိခဲ့တာသူရှိခဲ့ဖူးတယ်လေနေရာကိုပိုင်ဆိုင်ခြင်းခဲ့တယ်ဒါပေမဲ့သူသိတဲ့ချိန်နဲ့ဆိုတော့နေရာကိုဆုံးသွားတယ်ဒီမှာအတိတွေရကြပါစေဘာဖြစ်လို့နေရာကိုကျင်းချင်းလေးပဲတတ်မှတ်ပေးပြီးတော့ဒီနေရာပါပဲကျင့်ပါဆိုရင်တခြားနေရာပဲသိနိုင်ပါမလဲနေရာတိုင်းသိအောင်သူကဖြန့်တာအဲ့တော့သူကတွေးသေးတယ်ဒီသူရဲ့ empire ထဲမှာပဲပြန့်နေတာကိစ္စမရှိဘူးဒါပေမဲ့အထင်မရပြတ်သွားနိုင်တယ်အဲကြောင့်ကိုယ်တိုင်ကိုထားတာအဲ့ဒါမှမြန်မာပြည်ပါခဲ့တာ BC 300စုကတွေးခဲ့တဲ့လူတယောက်အတွေးကို AD 21ရာစုမှာလူတွေမတွေးနိုင်သေးဘူးဦးဇင်းတို့ဗမာတွေးတဲ့တယ်ငါတို့သာသနာလူတိုင်းကျင့်သုံးသင့်နေပြီဘာဖြစ်လို့လဲအချိန်ကုန်ခံပြီးလမ်းပေါ်မှာစိုက်ဖို့ကံပြီးရှောက်နေမယ်စားကုံတော်ပွားနေမယ်ဆိုကုသိုလ်မတိုးဘူးလားပိုက်ဆံနဲ့အကုသိုလ်လဲနေကြတာအများကြီးပဲဘာဖြစ်လို့အမှန်မသိလို့လူတွေကလေပိုက်ဆံနဲ့ဘဝကိုလဲတယ်လို့ဘဝနဲ့သိက္ခာကိုလည်းလဲတယ်ဘုရားအများကြီးသိက္ခာကိုယူမလားရိက္ခာယူမလားရိက္ခာယူတယ်လို့အရင်များတယ်ဘာဖြစ်လို့လဲဆင်းရဲတာကိုဆင်းမှာပေါ့အတိတ်ကလာပါမရှိရရှိခဲ့တယ်လေပြီးတော့ဘယ်သူမှအတိမမပြီးတော့သူကသိက္ခာပဲရှိပါမလဲအဲ့ဆိုတော့ဗျာအမှန်မှန်သိဖို့တော်တော်ခက်သွားတာဒါပေမဲ့ဆင်းရဲတဲ့လူတိုင်းနေရာမရှိတဲ့လူတွေပေါင်းသိမရှိတဲ့လူတွေဆင်းရဲတဲ့ပုံကိုယ်တွေသိက္ခာမရှိတဲ့လူတွေအမှန်မသိလို့မထင်နဲ့မှန်နေတဲ့လူသိတာပဲဒါကြောင့်မို့အကြောင်းတရားတစ်ခုစီကအကျိုးတရားတစ်ခုစီကိုထုတ်ပြီးသလိုပဲအကြောင်းတွေပေါင်းနိုင်မယ်ဆိုရင်အကျိုးတွေကကောင်းသွားတာပဲအဲ့ဆိုကဘာမှာဗျာကျွန်တော်ဗုဒ္ဓဝါဒကိုလေလူတိုင်းသိတဲ့နေရှင်းပြနိုင်အောင်ကြိုးစားရမယ်ဒီကောင်ရဲ့လူမိုက်တွေကကွာသိမှာမဟုတ်ပါဘူးအဲ့ဒီစကားမျိုးပြောခဲ့တဲ့အတွက်မနှောအပြင်ဘာဖြစ်သွားလဲအပြစ်ပြောတာမဟုတ်ဘူးနော်သမိုင်းဆိုတာကလိန်ဖို့မဟုတ်ဘူးအတုအယူဖို့သွားတောင်းတယ်လေနှောထားသွားတောင်းတယ်လေမှန်ပါတယ်တစ်ချိန်တစ်ခါတော့ကတော့နှောထားတို့နေတဲ့ပကံဒေသတီအရေးကြီးကိုကိုယ်ရတာမှန်ပါတယ်လူဆိုအမြဲတမ်းမှားရတဲ့အယူကိုယူတာမဟုတ်ဘူးမှန်ကန်တဲ့ယူလေယူကောင်းယူမှာပေါ့အဲ့မှာရှာရန်ဆိုတဲ့ပုဂ္ဂိုလ်သူတစ်ပါးကိုပြီးတဲ့အချိန်ကစပြီးတော့အော်ဒီတရားတွေကကျင့်လို့ရတယ်ဒါပေမဲ့စာပေမရှိဘူးလမ်းညွှန်မရှိဘူးဆိုရင်တယောက်ပဲလမ်းညွှန်နိုင်မလဲရှာရန်ပြန်လို့မဘယ်လိုလုပ်မလဲစာပေရှိဖို့လိုတယ်ဒီတိုင်းပဲဖះရှိတော့တော့စာပေမလုပ်ပြီးမဲ့ဖះပြိဋိမတ်စာပေနောက်မှာသူ့ရဲ့စကားတွေအားလုံးဟာ record လုပ်ထားရမယ်လေအဲ့ဒါမှကျင့်နိုင်မှာပေါ့အဲ့ဒါဓမ္မပဲသူရင်ကျေးပါပြီတက်သေးပြတာလက်မခံဘူးနင်တို့လိုလူရိုင်းတွေနဲ့မတန်ဘူးလူရိုင်းမို့လို့ပိုတန်တာဓမ္မရိုင်းတာမို့လို့ရင်ကျေးရမှာပေါ့ခဲ့တာကဓမ္မယူတဲ့ပုဂ္ဂိုလ်ရဲ့ရင်ကျေးမှုမရှိဘဲနဲ့ရင်ဆိုင်နေမှဆိုမှားနေရောပေါ့အဲ့ကြောင့်ဗုဒ္ဓတရားသစ္စာတရားကိုသိဖို့လိုတယ်အဲ့ဆိုတော့မစ္စယဖြစ်လာတာနဲ့အမှန်တရားကိုဘယ်သူမှသိခွင့်မပေးဘူးအဲ့ဆိုလူတိုင်းမှားနေတဲ့ခါမှာအစဲခံကြည့်ပါလားသူမသိလို့ဆဲတာလေဟင်းနင်ရိုင်းလိုက်လားလို့တော့ပြောလို့မရတော့ဘူးဘာဖြစ်လို့သူမှမသိတာမင်းရစ်ဆက်လိုက်လားတော့ပြောလို့မရဘူးသူမသိလို့လေအကောင်ဆိုအကြောင်းကျိုးသူသိမှမသိတာအကောင်ဆိုအကြောင်းကျိုးကိုသိစေတာကဓမ္မသိမှကြောက်လို့ကိုယ်ပဲကျင့်တာက mystery ရပေါင်းလိုက်ဓမ္မ mystery ရဘယ်တော့မှအတိမှန်ကန်မှုမရနိုင်တော့ဒါကြောင့်မို့ကိုလူမျိုးကိုဘာသာလောက်ပဲမတွေးပါနဲ့ပြောပြီးသားကုလမှာညာတိ
လူသားတွေအားလုံးသာဓမ္မကိုအမှန်သိခဲ့မယ်ဆိုရင်စစ်ဆိုတာရှိမှထင်လို့လားတကူဆိုတာရှိမှထင်လို့လားနိုင်ငံတခုသွားတဲ့အခါမှာလေကားပေါ်တက်သူဘာပြောလဲဆိုတော့ဒီကျွန်းမှာတဲ့တကူဆိုတယောက်မှမရှိပါဘူးဗျာတဲ့လုံးဝအာမခံပါတယ်တကူမရှိတဲ့ကျွန်းတဲ့ပြောရတာဥစ္စာနိုင်ငံလည်းပဲတစ်ချိန်တစ်ခါတုန်းကပြောနိုင်ခဲ့ဖူးပါတယ်ဥကိုအင်ကာနာမည်မရခင်တိပေါ့ဥကိုအင်ကာကလေးလေးဘဝတော့ဗမာနိုင်ငံမှာလူတွေကိုကျင့်တရားသိက္ခာဓမ္မရတာပြေဝတော့လေကြံခဲ့တဲ့ပစ္စည်းကိုတောင်မှယူမဲ့လို့မရှိဘူးဥကိုအင်ကာအဖို့သူမြည်လေးကိုအမြဲတမ်းသင်ပေးတယ်ဗမာတွေကတို့ပေါ်မှာကောင်းခဲ့တယ်ဗမာတွေယေရှုပြန်ဆက်မှာနော်မမြတ်မီဖျားပေါ်ပေါ်သွားပြီးတော့အဲ့မှာဖို့ဘာကြောက်လဲလို့မေးတဲ့အခါမှာသူပြောပြတယ်သူတို့ကအိန္ဒိယနွယ်ဘွားတွေကိုသူတို့နိုင်ငံဒီအင်္ဂလိပ်လည်းအောက်ကြခဲ့ဘူးလေအိန္ဒိယလည်းအောက်ကြတာမဟုတ်ဘူးဒါပေမဲ့အိန္ဒိယဘင်းခံဦးဇင်းတို့တိုက်ရိုက်အောက်ချုပ်တာအဲ့ဆိုတော့ဗျာစစ်တပ်တယ်ဆိုတည်တဲ့အတိုင်းပဲသူတို့ကရရှိနေနဲ့လာတာစစ်သားတွေကြတော့အိန္ဒိယတပ်သားတွေခေါ်လာတာလေအဲ့ကြောင့်ဗမာနိုင်ငံနန်းတွင်းမှာဘာရှိတယ်ဆိုတော့ကြည့်ပေါ့သူတို့တဲ့နေရာပေးရတာလေအဲ့ဆိုတော့စစ်သားတွေပါလာမယ်ဆိုရင်ကုန်တယ်ရလိုက်လာပြီအဲ့ဒီထဲမှာတဥပဝင်ကုန်တယ်ရဥကွင်ကဖို့ဘာဖြစ်ပြီးတော့အသိဉာဏ်မရှိခင်ကစီကနဲတာပဲအမှန်တရားမသိခင်လူတွေကကစီနေတာထောင်းဆန်ပဲအမှန်တရားသိတဲ့ခါမှာလက်ဆိုတာကတ်ထားလို့မဟုတ်ဖွင့်ထားဖို့သိသွားတာပိတ်တတ်တယ်ကန့်တတ်တယ်သူကကလာမျိုးနဲ့ဆိုတော့တကြောက်နှစ်ကြောက်ခွာသုံးတယ်လူမျိုးလေတရွာပြီးတရွာသူ့ရဲ့ကုံတွေလက်ရောက်နေတဲ့အဲ့ခေကတော့ကားခင်မဟုတ်ဘူးလေဗျာလှက်ခေဟိုလက်ခေဆိုလက်ငှားပြီးတော့အရင်ကတော်တော်ကောင်းတယ်ဗျာဥစ္စာဗမာတွေလေအာဝါသမရှိပုံကတော့ရွာထိပ်မှာဇေယျရှိတာအချင်းသိတယ်အဲ့မဲ့အခုမရှိတော့ဘူးရွာထိပ်မှာဇေယျမရှိတော့ဘာဖြစ်လို့ရွာထိပ်မှာဇေယျထားတာလဲလာတဲ့ဧည့်သည်တွေကအချိန်မီရောက်တာလည်းရှိမယ်အချိန်နောက်ကျမှရောက်တာလည်းရှိမယ်ဘယ်ချိန်မှရောက်ရွာနဲ့သူမသိဘူးဆိုရင်တဲစရာမရှိမှဆိုလို့ဆိုနေရာလေးတွေထားပေးတာအခုမရှိတော့ပါဘူးတိတ်ဝန်းနေဖို့ကောင်းတယ်ပမာတွေအကျင့်ပြက်ကုန်တာဓမ္မမစ္စရိယတူတယောက်ကစောက်ကန်ထားရင်ကျန်တဲ့ဘုကမသိနိုင်တော့အဲ့လိုရွာတိုင်းမှာဇေယျလေးရှိတော့အဲ့ဇေယျမှာသူတအိတ်တာကိုကလာသူပစ္စည်းပြောင်းမှဆိုလို့သူတို့နိုင်ငံအင်္ဂလိပ်လောက်ပြင်ကြတာလေအကျင့်ရပြက်မှတ်မသိပြက်ကုန်တာဟောအဲ့ဆိုပစ္စည်းခိုးမယ်ပဲထင်တာပေါ့ပိုက်ဆံခိုးမယ်ပဲထင်တာပိုက်ဆံအိတ်ကိုတိကျဖွဲ့ပြီးအိတ်နေတာမနဲ့နိုးပြီးတော့သွားမှပိုက်ဆံရကြံခဲ့တာလေနေ့တစ်ဝက်လောက်ကြားမှသတိရတယ်လှည့်နဲ့ပြန်လာမယ်ဆိုရင်နေ့တစ်ဝက်ခီးကပြန်လာရင်တနေ့ကုန်ပါလေအဲ့ဒါနဲ့ဗမာပြောရတယ်ဟဲငါပိုက်ဆံကြံခဲ့ပြီပြန်လှည့်ယူစို့ဆိုလှည့်မြူပါနဲ့ဗျာဒါလှည့်သမားပြောတာနော်ဘယ်သူမှမယူဘူးစိတ်ချလာဘမစ္စရိယမရှိတဲ့လူတွေကပစ္စည်းနဲ့ပတ်သက်ပြီးတတ်မဲ့တာမရှိဘူးလူတိုင်းချမ်းသာတယ်လေလူတိုင်းပစ္စည်းရှိတယ်ပြီးတော့လူတိုင်းအသိရှိတယ်ပစ္စည်းရှိတဲ့အသိရှိတာမဟုတ်ဘူးဒါပေမဲ့အသိရှိရင်တော့ပစ္စည်းကမြဲတယ်ပစ္စည်းမရှိတဲ့ကိစ္စမရှိဘူးလှည့်သမားပြောတယ်တဲ့ခင်ဗျပစ္စည်းမပြောက်ပါဘူးဗျာစိတ်ချပါလူကလူမြင်ပြီးမယူရင်လူမဟုတ်ဘူးဒါသူရဲ့အတွေ့အကြုံနဲ့သူပြောတာလေလှည့်သမားတွေ့ကြုံရအေးပါဟုတ်ပါပြီပြန်ယူမယ်ဆိုရင်ကောယူသွားမယ်ဆိုရင်ခင်ဗျပြန်တွေ့မှာမို့လို့လားအေးဟုတ်သားပဲသူရဲ့အတွေ့အတိုင်းဟိုကပြန်ပြောပေးတာလေလူမှန်ယူမယ်ပေါ့ဒီစင်းကလူတိုင်းဝင်ထွက်နေတာယူအဲ့ဒါနဲ့မထူပါဘူးကွာဆိုတော့ဒီရောစင်လှည့်ပြီးတော့ရောင်းလို့ပြီးလို့ပြန်လာတာပစ္စည်းနေရမပြတ်ဘူးတဲ့အခုအဲ့လိုမဟုတ်တော့ဘူးနော်အိတ်တောင်ဝင်မှဘလို့ခွဲသွားမှမသိဘူးဗမာတွေအာနာပါနာနဲ့ပြောရတာဘာဖြစ်လို့အမှန်မသိတော့ဘူးတရားကြီးပြောင်းနေပြီမစ္စရိယများခဲ့တာလေအဲ့အတိကိုမစ္စရိယများပြီးတော့ဒီကောင်ကြီးပြောလို့နားလည်မှာမဟုတ်ပါဘူးကွာမလောက်ပါနဲ့နားရှင်အကြောင်းပြောပေးလိုက်ပါအသိရှိရင်အကျင့်သွားလိမ့်မယ်အသိမရှိမှဖြစ်တော့ကြောက်ဘူးတာပေါ့အဲ့ဒါဒီကောင်ကြီးလူမိုက်ရောကြားလည်းမထူပါဘူးကွာဘယ်တော့မှမလောက်ပါနဲ့ဒါဓမ္မမစ္စရိယဖြစ်တတ်တယ်
အဲ့ဒါနဲ့ဗမာရဲ့တိတ်ထင်ကြီးသွားတာလူအများကြီးသွားလာနေတဲ့နေရာမှာကြံခဲ့တဲ့ပစ္စည်းကိုတောင်းဘယ်သူမှမယူတာအဲ့ထဲမှာခိုးကိုအိမ်ပေါ်တက်ခိုးဆိုဖြစ်မှမဖြစ်နိုင်တာအန်တီယုံကောယုံနိုင်ပါမလားဦးကိုအင်ကာဆိုတာကဘာကျော်ပဲလေဗျာဒါပေမဲ့ဗမာကြီးကြော်သေးလားမကြော်နိုင်တော့ဘူးဒါကြောင့်မို့ဦးဇင်းတို့ဘုန်းကြီးတွေကစပေါ့နော်တရားကိုပြောတဲ့နေရာမှာလူဘွဲပြောတာပါဦးဇင်းတို့နတ်ဟောတာမဟုတ်ဘူးလေပိတ်တာဟောတာမှမဟုတ်တာလူပဲဟောတာလေမခွဲခြားပါနဲ့ဒီတရားအမှန်တာမသိရင်ဘယ်တရားမှန်တာမရှိရင်လူကိုခွဲခြားလာတယ်ဦးဇင်းတို့ခွဲခြားစရာမလိုဟုတ်ပြီအကျိုးတစ်ခုစီကြည့်အောင်ဓမ္မမစ္စရိယရှိခဲ့မဲ့ဆိုရင်သူဘလို့တွေသစ္စာသိတော့မှလေသူ့ကိုပြောမယ်လို့ရှိမှထင်လို့လားအပြောခံမယ်ထင်လို့လားသွားတာပဲအဲ့ဒီမစ္စရိယ၅မျိုးထဲမှာလေဓမ္မမစ္စရိယကြောက်စရာအကောင်းဆုံးပဲအမှားမှန်မှန်မသိရင်အကုန်လုံးကိုအမှန်ထင်ပါငါလျာငါမမော့တာမင်းနဲ့ပါဆိုင်တယ်ဘယ်သူမှမပတ်သက်နေလေဘာဖြစ်တော့အဲ့လိုလာမှာလူဆိုတာကလူနဲ့ကင်းလို့မရဘူးဗျာလူနဲ့မကင်းရင်နေရာလည်းပဲကင်းနိုင်မှာမလဲနော်ဟုတ်ပြီမနေ့ကပြောခဲ့တဲ့နေ့ပေါ့နော်ဒီမစ္စရိယနဲ့ပတ်သက်ပြီးဦးဇင်းတို့ပြောစရာရှိတယ်လို့ဒါသုတ်တန်လေးသနာပေါ့နော်အားလုံးကြောက်ပြီးသားပါဦးဇင်းဒီဥပမာလေးပဲပေးလို့ရှိတယ်ဘာဖြစ်ဆိုတော့မစ္စရိယအစုပ်သူကရတာမလို့လောဒကဒိတာတဲ့လောဒကဒိတာတာမန်မို့နော်ရဟန္တာကြီးနော်လောဒကဒိတာဖြစ်ရင်ရဟန္တာဖြစ်သွားပြီရဟန္တာအမေရဟန္တာဘာမှဖြစ်တာလဲရဟန္တာမဖြစ်ခင်ဖြစ်တဲ့ဘောပြန်ကြည့်ရတယ်ဘယ်တော့ခက်ခဲလဲဆိုတာကိုကြည့်ဖို့အဲ့ဒီခက်ခဲမှုအလုံးဒီကံပေးကြလို့လာပေးတာမဟုတ်သူလို့လာပေးတာ哦သူဘဝတစ်ခုရတဲ့ချိန်မှာသူကရွာအကြောင်းမှာအကြောင်းထိုင်ဖုန်ကြီးတဲ့ဖုန်ကြီးနော်သင်္ကန်းတစ်ခုဝိုးလိုက်တာနဲ့ကိလေသာကင်းတော့တာမဟုတ်ဘူးမဲ့ဖို့ရမှာကိလေသာကင်းတယ်ဒါကြောင့်မို့ဝတ်ဆောင်ကလူတရားရဲ့ဘဝကိုပြောင်းပေးတာမဟုတ်ဘူးလူရဲ့အကျင့်ကသာလူတရားရဲ့ဘဝကိုပြောင်းပေးတာဒါပေမဲ့လူတွေကဝတ်ဆောင်တော့ပဲထင်ကြည့်တာလေအပွင့်တင်တာမှလူလို့ထင်တာ哦မဟုတ်ပါဘူးလူကိုလူလိုမြင်တတ်ဖို့ကမှန်ကန်တဲ့သိရှိဖို့လိုအပ်တယ်ဒီတိုင်းပဲဒီဆရာတော်ရွာမှာအကြောင်းထိုင်တယ်ရွာရကြီးကြောင်းတစ်ကြောင်းတည်းတိတ်ပုံကြီးတာပေါ့ကိုးကွယ်စရာမရှိလို့ပဲဒီပုံကြီးကိုကိုးကွယ်တာလားသို့မဟုတ်ကိုးကွယ်စရာများတဲ့ထဲကယူပြီးကိုးကွယ်တာလားဆိုတာသူပဲသိမှာပေါ့ရွာကြောင်းတဲ့ပုံကြီးဆိုတော့ဗျာတရားတော်ကကြီးဆိုင်တယ်အဲ့မှာကြောင်းတကာကြီးကကြောင်းတွေပါစောက်တူထားတာပေါ့သူဘုန်းကြီးသူကိုယ်ွယ်ကြီးညိုတာဟုတ်တဲကြတော့ခေးသွားရင်းနဲ့ဆရာတော်ကတွေ့လို့တဲ့ရှင်များပဲကြွမှာတော့ဒီလိုသွားဆက်ရှိတယ်ရှင်များအချိန်မရှိတော့ဘူးထီရောကိုယ်ွယ်တဲ့ကြောင်းကြွပါပင့်လာကြောင်းတကပင့်လာတော့ဗျာလောကဒိဋ္ဌအလောင်းဘုန်းကြီးကလက်ခံတယ်အေးပေါ့ရပါတယ်နေပါဒါပေမဲ့လေလူရဲ့စိတ်ကထူးဆန်းတယ်ဗျမရှိဘူးမထင်နဲ့မရှိဘူးမထင်နဲ့အကြောင်းမတက်ဆန်လို့ဥစဉ်လည်းမရှိဘူးမထင်ဘူးမနေ့ကပြောခဲ့ပြီးသောတာပန်ဖြစ်မှာအဲ့ဒါလေးရှင်းဖို့လိုသေးတယ်မရှင်းလို့မရဘူးအဲ့တော့သောတာပန်ကဒီဒီနဲ့ဝိသေကိစ္စပဲပယ်တယ်တိတော့ကြာဖို့တယ်အိဒါမရှိရပယ်တယ်ဆိုမကြာဘူးအဲ့ဆိုဥစဉ်ကပဲကြံဖိုင်ပြောသလိုဖြစ်နေမှာဆိုရသေးတယ်မရှင်းလို့မရအဲ့ဒါကြတော့ဓမ္မနဲ့ပတ်သက်တဲ့တန်တရားကိုတော့ရှင်းပြရတယ်ပုရုဇဉ်ကအိဒါမရှိရရှိတာပဲလေအရိယာအိဒါမရှိရမရှိဘူးသူပုရုဇဉ်လေးဗျာကျောင်းတဲ့ကားလည်းပဲဗျာအခုကြွားလာတဲ့အံကတို့ဘုန်းကြီးတော်တော်ကြီးညိုတာတဲ့လူလေသိမရှိလုပ်ပြီးတော့ဗောဗျာလူဆိုတာလေလောဘရှိအောင်တက်မဟုတ်ဘူးမက်ဆီယာရှိရင်အလိုလိုမြင်ကတ်တာကျောင်းတကားပိုးတာအံကတို့ဘုန်းကြီးများခဏကြာပြန်မကိစ္စအောင်ဗျာမျက်စိထဲမှာလေစပွဲမွေးဆိုတာဘာဖြစ်လို့လဲငါတကားသူတကားဖြစ်သွားမှကြောက်တယ်တနည်းပြဆိုရင်ငါထက်ပိုပြီးကြည်ညိုသွားမှကြောက်တယ်ဟူလာမက်ဆီယာတရှိဟိုလည်းပဲဗျာအမြင်ကန့်လောက်အောင်ပဲဗျကျူးဆိုင်တယ်ဟုတ်တယ်လေဒါကတော့ခဏလာတာဟို
တကယ်လူပြန်စဉ်းစားကြည့်အကြောင်းတဲ့ဘုန်းကြီးဆိုရင်လေကြောင်းလေးရထားတယ်မြေလေးရထားတယ်ရွာလုံးလည်းပိုင်ထားတယ်ဒီတကတယောက်ဆုံးရှုံးလိုက်မှဘာဖြစ်သွားမှာမို့လို့လဲမရဘူးနော်အဲကြောင့်လူကလေသူ့ကိုဂယူဆိုင်တာပဲလိုချင်တာသူတဲ့ပိုဂယူဆိုင်တယ်ထင်ရင်အဲ့ဒါဝင်မှတ်မသိဝင်လာတယ်ပြီးတော့ဂယူမဆိုင်စေချင်ဘူးမစ္စရီကဝင်မှတ်မသိဝင်လာတယ်ဗျာမရဘူးအတော်ကိုကြောက်စရာကောင်းတာကိုရမိုင်းလောက်နိုင်မှာဒါဓမ္မနဲ့ဆိုင်တယ်ဒါပေမဲ့ဘလောက်ပဲဓမ္မတွေရှိတယ်ပြောကိလေသာကိုခွားစီးထားတဲ့ပုထုဇဉ်ဆိုရင်တော့မှားမှန်တယ်ထမှားလာပဲအဲ့ဒါနဲ့စိတ်ထဲတိတ်မကြည့်ဘူးခက်တာကတိတ်မကြည့်ဆိုပြောလို့မကောင်းတာဗျာတခါပြောရင်ဘုန်းကြီးကငါလူတဲ့เจ้าမှနေငါ့ကိုဆွမ်းလာဖို့ကလည်းကြောက်ရသေးတယ်အဲ့ဒါနဲ့မနေ့အာယုံပေါ့လေဆုံးရပါလာဖို့တကားတော့သူ့တောင်းဝန်လေသူပင်ထားတာကိုဆွန်စားတယ်တဲ့ကျောင်းထိုင်ဘုံကြီးကကျောင်းထိုင်ဘုံကြီးကဆွန်စားတယ်ဆိုတော့ဦးဇင်းတို့တုံးခောက်တယ်ခေါ်မှာပေါ့နော်အုံမောင်းခောက်တယ်အဲ့ဒါလေးကအတူယူစရာလေးဘာဖြစ်လို့ခောက်တာလဲဆိုတာဦးဇင်းတို့သိဖို့မစ္စရိယကိုတတ်ပြစ်တာပဲမစ္စရိယတတ်ပြီးလှူထားတဲ့ကုသိုလ်တွေကိုမစ္စရိယတတ်ပြီးပြန်လှူတာပဲဦးဇင်းတုံးခောက်ပြီးဆိုတာသူ့မှာရည်ရွယ်ချက်ရှိတာပေါ့နော်ဘာကြောင့်တုံးခောက်တာလဲဆိုရင်ခီးသောယဟန်တွေဆိုတာနေရာထဲမှာရှိတတ်ပါတယ်အဲဒါကမိကလို့ခေါ်တာပေါ့နော်တချို့နေရာတွေမှာဆွမ်းစားတာအချင်းမတူဘူးတချို့နေရာဆန်နိုင်ခွဲစားတယ်တချို့က17စားတယ်ဥစ္စာတို့ကြောင်းတော့17ပဲစားတယ်ဒါပေမဲ့ဘယ်ကြောင်းကဘယ်ချိန်စားတယ်ဆိုတော့ဘယ်သူမှမသိနိုင်ဘူးသူခီးသွားကိုအဲ့မှာဆွမ်းခံမို့လို့သူအချိန်မမီဘူးဆိုရင်တုံးခောက်တဲ့ကြောင်းကိုသွားပြီးလှူခံလို့ရတယ်အဲကြောင့်တုံးခောက်ခြင်းရည်ရွယ်ချက်တည်တက္ကရာဓမ္မတွေလှူတဲ့ဆုံးကိုတန်ခါများစုပြီးစားပါပြီတာတို့ခေါ်ပါတော့ဒါရမိုင်းလုပ်ပေးတာတစ်ချက်ပြီးတော့ခီးသွားယဟန်များရှိခဲ့မဲ့ဆိုရင်ကြားရရက်ကဒီကြောင့်လာပြီးတော့ဆွန်စားပါဒီလိုဆွန်စားမဲ့ဆက်ဆက်ပဲရှိပါသေးတယ်ဆွန်စားပြီးသွားတာမဟုတ်ပါဘူးဖိတ်ခေါ်လိုက်တာဒါဘုန်းကြီးဘက်ကပေါ့နော်တုံးခေါက်တာကိုရည်ရွယ်ချက်တော့ရှိတာပေါ့နော်တုံးဘယ်နှကြိုက်ခေါက်မယ်ဆိုတာအစပထမဒီမနေ့ခင်ခေါက်မယ်ဆိုရင်လူတွေကိုနှိုးထားစေတယ်နှိုးကြားစေတယ်ပေါ့နော်ဒါလည်းပဲခေကတော့ကုံသွားပါပြီတော့လောက်ပဲကျန်တာကျန်ကုန်ကတော့မရှိတော့တုံးခေါက်ဆက်ခံရမှာမနေ့စောစောထားကြပါတော့ကုသိုလ်လုပ်လို့ရပါပြီပထမတုံးခပ်ဖြစ်လေးခေါက်တယ်ပြီးမှနောက်ထပ်24ချက်ခေါက်တယ်24ချက်တခြားမဟုတ်ဘူးပဋ္ဌာန်းဒေသနာအကြောင်းနဲ့အကျိုးတတ္တိတွေရှိနေပါတယ်ကုသိုလ်လုပ်ဖို့တိုက်တွန်းတာပြီးမှနောက်ဆုံးခောက်တာကနေလိုက်တဲ့တစ်ချက်ဆိုရင်တနင်္ဂနွေတစ်ချက်ဆိုရင်တနင်္လာစသည်ဖြစ်ပေါ့နော်လူတွေကိုဒီနေ့ကဗာနေပါဆိုတာအသိပေးတယ်တဲ့ဘယ်လောက်စနစ်ကြလဲဘုရားဝါဒမှာကောင်းတာလုပ်တဲ့ချိန်မှာထပ်လာအောင်ပါဒါပေမဲ့ဒီဘုန်းကြီးကလေအင်္ဂနုဘုန်းကြီးနိုးမှဆိုလို့လာစားမှဆိုလို့တုံးခောက်တယ်ဘာလဲခေါ်လဲသမန်းမြင်နဲ့ခောက်တာလေမြင်နဲ့ခောက်ရင်ကြားပါမလားဗျာမကြားဘူးဒါမှမခောက်တော့ဆိုခောက်တယ်ကြားတာမကြားတာသူမလို့ချင်းဘူးခောက်တာမခောက်တာသူလို့ချင်းသူခောက်တယ်ဘာဖြစ်လို့ဒီဘုန်းကြီးကဒီကြောင့်မှကြာနေမှစိုးတာလေကြာနေမှစိုးရင်အာဝါဒမစ္စရိယဘာဖြစ်လို့တက္ကရာတရားဂရုစိုက်တော့စားတော်ကပေါ်တော့လာဘမစ္စရိယမဖြစ်ဘူးမထင်နဲ့သင်္ကန်းဒီဖရာကတတ်မှန်ပြီးကိုယ်ခွင့်ပေးထားပေမဲ့ခန္ဓာမှာရှိတဲ့ကိလေသာမကင်းဘူးနော်အဲ့ဒါကိုယ်လောကိုကျင့်ရမှာနေနိုင်တယ်မကင်းဘူးဒုက္ခပဲဒီဘုန်းကြီးအဲ့နဲ့ကျောင်းနေဘုန်းကြီးမေးတာပေါ့အရှင်ဗျာအင်္ဂလိပ်ဘုန်းကြီးဆွန့်ထားစားရလားဒီဘုန်းကြီးကငပြင်းဆွန့်ထားမစားဘူးရှင်ကတော့မခောက်လားခောက်တယ်ကန့်ကြည့်အထင်သေးစေတာဘာဖြစ်လို့ဟုတ်လားငပြင်းလို့ပြောမှအဲ့ဘုန်းကြီးကိုမကြည့်ညိုမှာလေကန့်ကြည့်အောင်ဘုန်းကြီးနော်ဒီဝရလည်းဘုန်းကြီးပဲနော်အဲ့ဒါသင်္ကန်းဝတ်နဲ့မဆိုင်ဘူးသစ္စာကိုကျင့်သုံးခြင်းမကျင့်သုံးခြင်းသို့မဟုတ်ကုသိုလ်အကုသိုလ်သိပြီးတော့ကုသိုလ်ကိုလုပ်ခြင်းအကုသိုလ်ကိုရှောင်ကျဉ်ခြင်းနဲ့ပဲဆိုင်တာမရဘူးဗျာအဲ့ဒါသဘောပေါက်တယ်ငါဘုန်းကြီးတော့နည်းနည်းတော့ဂျေဝင်နေပြီဆိုတာအဲ့ဒါနဲ့ဆုံးပို့ပေးတယ်
မကြွေးခြင်းလို့ထားပါတယ်ဆိုမှဆုံးဖို့ပြီးတော့ပုံမြင်ကတ်တာပေါ့အဲ့ဒါနဲ့နေလေဆုံးသားပင်ရှင်ဗျာရောအင်္ဂလိပ်ပုံကြီးတရားမှဆုံးသားကြွပါအပိတ်လို့မရတော့ဘူးចောင်းသားပို့မယ်ဆိုရင်တုံးဒီလိုတော့ခေါင်းနေမှာအင်္ဂလိပ်ဖွင့်ရငတ်မှာအဲ့ဒါကိုလေလုတ်ပုံကလာဘမစ္စရိယမကြွေးခြင်းတာမစားစေခြင်းတာဒီလိုတော့ကောင်းစားနေရမယ်ဆိုရင်ဒီဖုန်းရပြန်မှာမဟုတ်ဘူးတဲ့သူတို့ဘာလဲကြွားအိမ်တပါးလဲကြွားတော့ရှင်ဗျာအင်္ဂလိပ်ဖုန်းရဒီဖုန်းရခုဒီဘာလုပ်နေမှမသိပါဘူးသဘောပေါက်တယ်ဆုံးရွာစပြီးတော့ရှင်ဗျာဒီဆုံးလေးကိုတော့ဆရာတော်ကပ်ပေးလိုက်ပါမကပ်ဘူးပုံပြစ်တာလာပါမစ္စရိယလောတကဒေတာလောင်းတော့ပုံပြစ်တယ်တဲ့အင်္ဂလိပ်ဖုန်းရသိပြီငါမှီပြီးတော့သူများအခုတို့ဖြစ်နေပါလားကန့်ချီသူတော်ကောင်းဆိုအဲ့ဒါပဲငါကြောင့်သူများအခုတို့ဖြစ်တာခဏထားအောင်တချို့ရှိသေးတယ်သူ့ကြောင့်သူများအခုတို့ဖြစ်အမျိုးမျိုးလုပ်နေတယ်မပူနဲ့ဦးဇင်းတို့မောဟအုပ်စုရောက်ရင်အာရိကနုတ္တပလာလိမ့်မယ်လူရဲ့ကိုယ်ကိုတန်ဖိုးမထားတာပေါင်းညက်ကြီးမဆိုင်တဲ့ဖြစ်တွေပေါ့နော်အခုကြည့်သူကလောက်တာမဟုတ်ပေမဲ့သူအခုတို့ဖြစ်နေတာငါ့ကိုမြည်အခုတို့ဖြစ်နေတာငါပြန်မှဖြစ်မှာပါလေပြန်တာလေဘမိုင်းလောက်ခဲ့တယ်ဆုံးသမီးတဲ့တိတော့မလုပ်သင့်ဘူးဆိုတာလမ်းမှာပေါ့ပြီးပြီဘုန်းကြီးဗျလူမဟုတ်ဘူးမိုက်တာပဲအဝိဇ္ဇာကြောင့်မိုက်သွားပြီမဲ့အဝိဇ္ဇာပေါ်သွားတဲ့ခါမှာအမှန်တမ်းသိတာဒါမဲ့ကျွလွန်ပြီးသွားပြီ cannot be undone ခေါ်တယ်လုပ်ပြီးသားမလုပ်ပါဘူးဘလို့ပဲပြောလို့မရတော့လူတရားကိုသာလိန်လို့ရကောင်းကြလိမ့်မယ်ကံတရားလိန်လို့မရအောင်အမှန်ရှာတယ်မရတော့ဘူးကံကိုကျွလွန်တာကျွလွန်တာမဟုတ်ဘူးအဲ့ဒီဘဝစပြီးတော့လောကဒေတာလောင်းလေဘဝတိုင်းလေးစရာမရှိဘူးမိဘမေတ္တာဆိုမိဘမမွေးပြောတာမဟုတ်တော့မွေးပြီးတယ်မိဘမချစ်ဘူးတွေ့မှာပေါ့မွေးထားတဲ့သားသမီးကိုစွန့်တာလေဒါပေမဲ့လူတွေကလေအမေကိုအပြစ်မြင်တာတကယ်အမေကိုအပြစ်မြင်မဲ့စားကလေးလည်းအပြစ်မြင်ဖို့လိုတယ်ဘာဖြစ်လို့အမေကိုယ်တိုင်ကချစ်ချင်စိတ်ကင်းမဲ့နေတဲ့သားတရားဖြစ်နေတာကုလမစ္စည်းကြောက်စရာကောင်းတယ်နော်သွားမလုံနဲ့တတိမရှိပဲနဲ့ပြီးတော့ရဟန္တာမဟုတ်သေးပဲနဲ့ကံကိုတော့သွားမထီနဲ့ဗျို့ကံလာမှပြဿနာတက်တာဒါပေမဲ့မချစ်နိုင်တဲ့ကလေးတယောက်ကိုချစ်ချင်စိတ်ပေါအောင်တော့အမေတွေကမွေးသင့်တာပေါ့ဒါကိုတွေးတာလေဒါသူမမွေးနိုင်ဘူးဆုံးခဲ့တာပဲကြောက်ဖို့ကပေါ့ခဏစွန့်နေတာကလေးဘာဖြစ်လို့စွန့်တာလဲအမေဖြစ်နေပြီးတော့ဒီလောက်ရက်ဆက်ရလားအဲ့ဒီကလေးမျိုးကိုစီလာကြီးကိုလည်းမချစ်ချင်တော့ဘူးမရဘူးကံကသိထားဖို့အဲ့ဒါကြောင့်ဘယ်သူမှအပြစ်မမြင်နဲ့ကံကိုအပြစ်မြင်ရတာဘဝတိုင်းလေစားစရာမရှိဘူးဘယ်ရှိမလဲစားစရာပုံခဲ့တာလေတပိဋကပုံခဲ့တာလေတာမန်ပုဂ္ဂိုလ်လုပ်တယ်ဆိုရင်တော့ကံအဲ့လိုကြီးမှလေသူလုပ်ခဲ့တာရဟန္တာပုဂ္ဂိုလ်တွေသူကလုပ်ခဲ့တာဟုတ်ဗျကိလေသာကင်းစင်နေတဲ့ပုဂ္ဂိုလ်တွေသမုတ်ကိလေသာကင်းစင်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေကိုကံဆိုးအောင်တော့သွားမလုပ်လိုက်ပါနဲ့လုံးမမထင်နဲ့လိုက်လာလိမ့်မယ်ဗျာသူလောက်တာနည်းနည်းညားသွားတာဒါပေမဲ့သူသိတာနောက်ကျသွားပြီလုပ်ပြီးသွားပြီကာယကံမြောက်ကျွလွန်လိုက်တာသူရဲ့ဘဝမှာလေလောကတိတ်တာဖြစ်ပြီးရန်တာဖြစ်ပြီးမသိခင်နေ့မှာတစ်ခါဝအောင်စားဖို့တယ်နောက်ထပ်ဘဝတစ်ခုရှိသေးတယ်ခွေးဘဝနဲ့တစ်ခါဝအောင်စားဖို့တယ်သူများအန်ထားတဲ့အဖက်ဘဝတိုင်းဝအောင်စားဖို့တဲ့ဘာဖြစ်လို့သူများစားမဲ့စားကိုသုံးပြခဲ့တာလေအဲ့ဒါအခုလောကတိတ်တာရန်မဖြစ်ခင်သူမွေးလာတယ်တငါရွာကြီးလူအင်ဂျင်တစ်ထောင်ရှိတယ်အင်ဂျင်တစ်ထောင်ဆိုရင်လူတစ်ထောင်မကဘူးပေါ့သူဝင်လာတဲ့နေရာစားရတော့စီဝါရေးအဆင်မပြေတော့ဘူးဘယ်ပြေးမလဲလာဘမစ္စရိယများခဲ့တာလေလာဘမစ္စရိယများတဲ့လူတွေဝင်လာရင်စီဝါရေးကချွတ်ချုံကြတာပဲထုံးစံပဲလေသူ့နိုင်ငံကြီးစီဝါရေးသိစင်ပြေခဲ့ဖူးတာပေါ့ကျန်ကုန်တက်ကတော်ဆိုရင်လေ1950ခုနှစ်အိုးခေတ်စားပြောတာလန်ထွက်နေတာစင်ကာပူထောင်ပါတယ်ဆိုတဲ့လေကွမ်ယူတော်မှဗမာပြည်မှာတက်ချင်သေးတာလေအခုပြောင်းပြန်ဖြစ်သွားပြီဗမာတွေကစင်ကာပူတက်ချင်နေတာ
ဒီလောက်လူတွေများတာနဲ့မှစီးပွားရေးဘာဖြစ်လို့ချွတ်ချုံချသွားတာကြားသွားတာလဲအေရှားမှာ number 1ဖြစ်ခဲ့တယ်ပြီးတော့ကိုလိုနီလက်အောက်မှာနေတဲ့နိုင်ငံတွေထဲမှာပညာရေးကထိပ်တန်းမှာရှိခဲ့ပူတဲ့နိုင်ငံကြီးပညာလည်းကျဆုံးသွားတယ်စီးပွားလည်းသုံးလို့မရတိတ်ခါဖတ်ဆက်လို့မရအဲ့တော့သူပြောသေးတယ်စီးပွားရေးပိတ်ဆို့တယ်တို့မမှုပါဟုတ်တယ်သူတို့မမှုတာလေကျန်တဲ့လူမှုကုန်တာလေကန်တိုကြိုးပေးနော်မဆိုင်လာမပတ်သက်ဘူးမွေးပါလားနိုင်ငံတွေလောက်များတယ်ယူလူပြည်မှာမွေးစရာပုံမှန်ပြပဲရှိတာလားကန်တိုကြိုးပေးစီးပွားရေးကြာမှန်းနေကြသွားတာ natural resource ခေါ်တယ်တဘာဝရတနာပစ္စည်းတွေအများကြီးအရှိတောင်အာရှမှာအချမ်းသာဆုံးနိုင်ငံဒါပေမဲ့ပြည်သူတွေငတ်နေတာကံလေဒါပေမဲ့မြန်မာနိုင်ငံသားအတိုင်းဆင်ပြပြတာမဟုတ်ဘူးကံကသူ့ကိုကြာထားလို့မရရင်နိုင်ငံကပို့ပေးတယ်။သွားနိုင်ငံသားခိုင်လာအဆင်ကိုပြေးလို့ကံကတော့ထူးဆန်းတာတော့အခုဒီခံရတဲ့လူရှိနေတော့မယ်။ဒါပေမဲ့နည်းနည်းတော့ပွင့်လင်းလာပြီပေါ့မှာဗမာကိုနည်းနည်းသိမှတ်လို့လာပြီ။ဝန်နာမည်ရှိရနည်းနည်းပွင့်သွားပြီပြောမှာပေါ့။မရဘူးနော်တတိထားအဲ့ဒါနဲ့ဗျာလောတကဒေတာလူဘဝတဲ့ဝင်လာစီဝါဆင်ပြေတော့တရွာလုံးဟာအရင်ကဆင်ပြေအခုဆင်မပြေဘူးအမြင်ကျဲတဲ့လူကြီးကနေတော့ခွဲတာ900စီခွဲကွာသူပါတဲ့900ဒုက္ခရောက်တယ်ပဲဟာရှင်ဗျာသူလို့တဲ့ကံကိုအများခံတယ်ဆိုဖြစ်နေလို့လားဖြစ်နေတာပေါ့မင်းတို့တခုလက်ခံကြည့်လေကျွန်တော်ကျွလို့နာမဟုတ်ဘူးအမေကကိုမင်းမတိုင်ဘူးလေတကယ်လို့များသမတလုံးကျန်တဲ့လူများလက်ခံကြည့်တရွာလုံးပြမကြံကြဲသူလို့ပြောမပြောလေဘယ်သူမှပြောအေးစေပဲမသိဘူးရှိမှန်းသိနေတယ်ဘာလို့မထင်လို့လဲကျွန်တော်လည်းကျွလို့တော့မဟုတ်ပါဘူးဗျာကျွန်တော်ဘာဖြစ်လို့ကြိုက်တာလဲအေးမင်းမကျွလို့မှန်တယ်မင်းကျွလို့လို့မပြောဘူးလေကွာမပြောတော့မင်းကိုတန်တရားအနေနဲ့မင်းဖမ်းမှာပဲရိုက်မှာပဲနှိပ်ရမှာပဲအကန့်ဘယ်လိုလုပ်လဲအဲ့ဒါကြောင့်မကောင်းတဲ့လူပေါင်မိရင်လေမကောင်းတဲ့ကံကအနည်းဆုံးအချိန်ရိုက်တယ်အဲ့ဒါဖះဖြောင်းပဲအာဒုနာပါလာပေဆိုဘမှာမကောင်းတဲ့လူလည်းမပေါင်းနဲ့အတိတ်ကကံမကောင်းတဲ့လူတွေတော့မပေါင်းနဲ့ဘာဖြစ်လို့ကိုကံမှာပါသွားတယ်အခုထိပြီလေအင်ဂျင်တစ်ထောင်ရှိတဲ့နေရာနဲ့900ဖြစ်လာတာနဲလာတာအာဝါဒပြန်ချင်းလာတာနောက်ဆုံးပြန်တိတ်နေကြတယ်အာဝါဒမစ္စရိယနေရာနဲသွားပြီကုလမစ္စရိယသူ့အပေါင်းအသင်းမရှိတော့သူ့မှာပေါင်းသင်းဆိုလို့အမေရဲ့ဖေရဲ့သားရဲ့3ယောက်ပဲရှိတယ်စီးပွားရေးလုံးဝအဆင်မပြေဘူးပြီးတော့သူ့ရဲ့သိက္ခာရစရာမရှိဘူးဒါတည်းမှဆိုရင်ဒီကောင်ကြောင့်အကံကောင်းတယ်ဓမ္မမရှိဘူးအော်စေအဲ့ဒါနဲ့လေအဖေကမိမနဲ့သားကိုနှိမ့်ချတာနင်းသားကလူချင်းဖို့နင်းဖက်တွဲနေမှဆိုနင်းမဆင်းအမေဆိုတော့လေခက်တော့ခက်သားဗျအမေကဆင်းပြီးတော့ကလေးကိုတောင်းစားနိုင်တဲ့အရွယ်ထိတော့ခံခဲ့ရတာတဲ့တောင်းစားနိုင်တဲ့အရွယ်မှာကန်ခွဲလို့နဲ့မင်းသွားတောင်းစားပြီးတော့တောင်းစားဖြစ်သွားတာလောဘတဲ့ကြောင့်မဟုတ်မရှိရကြတောင်းစားဖြစ်ပေမဲ့ပေးမဲ့လူမရှိချင်ဘူးတဲ့ဒီချာအဲ့တော့တောင်းစားတိုင်းကိုမပေးချင်တာမဟုတ်ဘူးမပေးရလို့စိတ်မကောင်းဖြစ်တဲ့လူတော်မှရှိသေးတယ်အေးတနာပါတယ်ကားထွက်ခါမိမှာဟောလာတောင်းတယ်အေးမပေးလိုက်ရဘူးကြော့မဟုတ်ဘူးကားလေးခောက်တော့တော်တနာကြောင်လက်ကိုမကြည့်ဘူးကန်ရလေကိုလက်မကြည့်ခဲ့ရင် तू ကလည်းလက်မကြည့်ဘူးဗျာတော့တကလေးဒါအဲ့လိုနဲ့ရှင်တန်ခဲ့ရတာနောက်ဆုံးရှင်သာရိပုတ္တရာနဲ့တော့တွေ့ရှင်သာရိပုတ္တရာကံမကြည့်ဘူးဉာဏ်ကြည့်တယ်သစ္စာကိုသိနိုင်စွမ်းရှိမရှိတဲ့သစ္စာသိနိုင်စွမ်းရှိတယ်ဘုန်းကြီးဘွားတော်ဥပဒနာတရားအားထုတ်ခဲ့တာလေလောက်ရတယ်ဗျာလောက်ထားရင်ပါလာတာပဲအဲ့ဒါတတ္တိခေါ်တယ်အဲ့ဒါပဋ္ဌာန်းသင်တာအဲ့ဒါပဲငါလောက်တာကြံမမလားလို့စံတရားရှိတဲ့ပုဂ္ဂိုလ်လေကျန်တာပေါ့ဘလောက်ပဲသူအပယ်ကြနေလေဘလောက်ပဲဒုက္ခရောက်နေလေဒါကကံနဲ့ဆိုင်ဖို့ဓမ္မဆိုတာဉာဏ်နဲ့ဆိုင်တာကံဉာဏ်ကံဆိုတာမြင်ရတယ်ဉာဏ်ကမြင်ရတာမဟုတ်ဘူးအဲ့ကြောင့်တောင်းစားဆိုတော့တော့ထင်မသိလိုက်နေဗျာဉာဏ်ပြောလို့မရဘူးလေကိုမသိတာရှင်သာရိပုတ္တရာကောက်ယူမွေးစားပြီးတော့သူ့ကျွေးမွေးထားတာအဲ့မှာသူ့မွေးတဲ့နေရာဆိုရှင်သာရိပုတ္တရာလည်းဆုံးခံတာစမပြေတော့ရှ
ရှင်သာရိပုတ္တရာလည်းပုဂ္ဂိုလ်နာမှာဆွမ်းဆင်မပြေဘူးအဲ့ဒါနဲ့ဗျာဆွမ်းဆင်မပြေတဲ့ရဲ့များလားဒါဆိုရဟန္တာဖြစ်တယ်ဆိုပါစို့ဗျာကြည့်တာအေးဒီကောင်လေးဟာဒီလိုကိုင်းကျွလွန်ခဲ့တာကိုအဲ့ဒါကိုလေရှင်သာရိပုတ္တရာနဲ့သူနဲ့သူဆွမ်းသွားရင်လေလောင်းမယ်လို့မရှိဘူးဘလို့မြင်လဲဆိုတော့တဲ့ဆွမ်းလာမဲ့ပုဂ္ဂိုလ်တွေကရှင်သာရိပုတ္တရာရောလောကတတိတရောပေါ့နော်သူတို့ရဲ့တပိတ်တွေရှံပြန်ပြီးတော့လေထားစရာနေရာမရှိအောင်ကိုများနေတာလေဒါပေမဲ့တကယ်သူတို့မှဘာမှမရှိဘူးအဲ့ဆိုငါသွားလောင်းလိုက်မယ်ဆိုရင်အလုပ်ရရှုံးမှာပဲလေနောက်ထပ်ပစ္စည်းတွေကိုကန်ရမှာပဲလေအဲ့မျိုးတချို့ရှိသေးတယ်လောကမှာကိုယ်အစမပြေတာကိုသိဆောင်ဒါမျိုးသူတို့စိတ်ထဲမှာတော့နင်းအစမပြေဆိုဟုတ်လို့လားကွာစင်ပိန်တော့ကျွဲတော့ကျန်တာပေါ့ဆိုကိုယ်အစမပြေပါဘူးပြောတာမှမယုံတဲ့ပုဂ္ဂိုလ်ရှိသေးတယ်သူတို့စိတ်ထဲမှာပဲကိုယ်အစမပြေတဲ့ထင်တာပဲလေကံမြလေကိုဖို့မစင်စားဘူးသူ့ရဲ့စင်မစင်စားဘူးအိမ်မရှိရကြောက်စရာကောင်းတယ်အဲ့ဒါနဲ့ရှင်သာရိပုတ္တရာကြည့်လိုက်တော့နောက်ဆုံးချိန်ရောက်နေပြီအဲ့ဒါနဲ့စတုမတုတော့လူခံပြီးတော့လေတပိတ်ကံပြီးကျွေးရတာလေမင်းပစ္စည်းမဟုတ်ဘူးငါပစ္စည်းစားစရာလားမင်းစားအဲ့ဒါဝအောင်လဲစားတည်တယ်ဒါကြောင့်မို့တချို့မိဘတွေလေသာသမီတွေကိုမွေးဖွားပြီးတော့လေသာသမီပညာတတ်အောင်ခါစီးခံခဲ့ရတာသာသမီကြည်ပေါ်မယ်လေလို့ရောသေရောခံစားခွင့်မရှိဘူးမရဘူးအဲ့မှာလေသာသမီတွေစိတ်ဆင်းရဲတယ်ငါမိဘကိုကျေးဇူးဆန့်ကျင်လိုက်တာမရှိတော့ဘူးမရဘူးသူဒီကုသိုလ်အကျိုးခံစားခွင့်မရှိဘူးနာတော့မနာနဲ့ပေါ့နော်ဒီထဲမှာပါမယ်ဆိုရင်မတတ်နိုင်ဘူးဒါတရားနဲ့ပြောတာလောကမှာတွေ့နေရတယ်ဒုက္ခများလေခါစီတူခံခဲ့တယ်အားလုံးဆင်ပြေလုပ်ပေးခဲ့တယ်သူတို့ဆင်ပြေပြီးတော့ကိုပြန်ကြည့်မယ်လို့တော့ကိုကသေရောမရဘူးဒီမစ္စရိယကံပါလာတာဖြစ်တဲ့တွေ့တဲ့အဲ့မစ္စရိယဓာန်ဝဲသူခံရမှာတဲ့ကောင်းဓာန်ကိုခံခွင့်ကောင်းတာကိုခံစားဖို့မရှိဘူးတဲ့ကံဘယ်လိုလုပ်မလဲလောက်ကြလေကျူးလွန်တဲ့အချိန်ကစပြီးတော့နိဗ္ဗာန်ဝင်တဲ့အထိဒုက္ခပေးတာအဲ့တော့ကံကောင်းတာဓမ္မမစ္စရိယမရှိဘူးအဲ့ဓမ္မမစ္စရိယမရှိဘူးဆိုပေမဲ့သစ္စာတွေကဘယ်လောက်တိတိလေးတောင်းစားနေရတဲ့ဖြစ်ကောင်းမှမကောင်းမှန်းနဲ့ဘယ်လောက်ဒုက္ခများလဲအဲ့ဒါလူတွေကမကွယ်သေးဘူးဗျာရဟန္တာပြန်ကံကောင်းတယ်လေဘယ်သူပြောတော့ကံကောင်းလို့ရဟန္တာဖြစ်တာမဟုတ်ဘူးဉာဏ်ကောင်းလို့ရဟန္တာဖြစ်တာမဲ့ဖို့ဆိုတာကကံမဟုတ်ဘူးဉာဏ်ကောင်းမှဒီမကြည့်ဓမ္မမစ္စရိယမရှိမှသစ္စာကိုသိခွင့်ရှိတာအာဝါသကုလလာဘဝဏမစ္စရိယမရှိရင်ကံကောင်းတာအဲ့ကံနဲ့ကောင်းအောင်ဉာဏ်နဲ့ကောင်းလို့ရတယ်ဗျကိုမှရှိနေတဲ့အသိကို share လုပ်လိုက်မှဖြစ်သွားတယ်သူသိတော့မှဖြစ်သွားတယ်တချို့ကသူသိမှသိကြောက်တယ်ဘာမှကြောက်စရာမလိုဘူးလူတိုင်းသိနေရင်လူတိုင်းယဉ်ကျေးနေမှာပေါ့လူတိုင်းတတ်နေရင်လူတိုင်းချမ်းသာနေမှာပေါ့ချမ်းသာမှာကြောက်နေလို့လားဒီကံတော်ဆရာတော်ကြီးဆရာတော်စင်ကပြုံးတာပေါ့နော်သူကပြောတယ်သူအမရပူရမှာကျောင်းထိုင်ကားစားသူအမရပူရရွေးတော့ကျောင်းထိုင်တာဟုတ်အဲ့မှာရကန်းခတ်ကြတာလေဟိုအိမ်ဒီအိမ်နဲ့ပြောကြတာလေဟေးငါအိမ်ကတော့ဘယ်ဆင်လေးကိုရောင်းတော့ကောင်းတယ်ဒီဆင်ကိုဒီပုံစံလေးယူကြအဲ့လိုညဝေပြီးတော့တုံးကြတာတဲ့ဒါပေမဲ့လေနေ့တွေကြာလာတဲ့အချိန်မှာကိုတက်တဲ့ပညာတကူသူများသိသွားမှဆိုလို့တဲ့ခိုးကြောင်ကိုယ်နဲ့လောက်ကြတာတဲ့အသိနဲ့ပတ်သက်ပြီးလျှို့ဝှက်တဲ့ဆင်ကိုရောက်လာပြီပဲလိုချင်ပါလို့လေဝဲအဲ့ဒါပညာတက်ချင်တာပိုက်ဆံပညာပေးရတာဒုက္ခရောက်လိုက်တာတကယ်ပညာဆိုတာကလူတိုင်းတွေအလကားရနေတဲ့အရာပဲလေသူများနိုင်ငံမှာ free ရနေရလေဦးဇင်းဆရာ300ရှိခဲ့ဖူးတဲ့ထက်မှာအဲ့ဆရာပြောပြဖူးတယ်သူအင်္ဂလန်နိုင်ငံမှာရိုးပွဲရဖို့အတွက်ပညာတတ်ဖို့အတွက်ပိုက်ဆံအလကားဘာမှပေးစရာမလိုဘာဖြစ်လို့လဲနိုင်ငံမှာခုန်ကောက်ပြီးတော့ကြောင်းထားတာလေဒါပေမဲ့အောက်ဆိုတက်မယ်ဆိုတော့မရဘူးလေ Cambridge တက်မယ်ဆိုတော့မရဘူးလေအဲ့တော့ပေးရမှာပေါ့တာမန်ဘွဲတစ်ခုရဖို့အတွက်တာမန်ပညာတတ်ဖို့အတွက်ဘာမှပူစရာမလိုပမာနိုင်ငံမှာမူလနဲ့အပ်ဖို့အတွက်တော့မှခက်နေတာဘာဖြစ်လို့လဲကိုလိုခက်တဲ့ကံကိုစီလာတာလေသူမြတ်ကြတော့လေမလေးမူလတန်းကို special ကျောင်းမတော့တက်ရတယ်ဥမာကြတော့ရွာမှာကိုကျောင်းမရှိဘူးကျောင်းတက်ချင်းလို့မလေးရှင်းလမ်းမများစွာရင်းပြီးတော့သွားပြီးတော့တက်ရတယ်
တက်တဲ့ချိန်မှာလည်းပဲလာဘာမက်ဆီကပါလာတော့လေစီးပွားလည်းစင်မပြေဒုက္ခများလိုက်တာကန်တို့ကြိုးပြီးလေသွားတော့မလို့နဲ့ပြောအဲ့ကြောင့်ကိုလုတ်ခဲ့တဲ့ကန်ကိုခန်းတာကိစ္စမရှိဘူးဒါပေမဲ့ကိုလုတ်တဲ့ကန်ကိုသူများမှခံရမတက်ဘူးအခုကြည့်လောတကဒေတာအမေနဲ့ဖေးပြီးတော့သူတို့ရွာသူ့မိတော့အကုန်လုံးဒုက္ခရောက်တာလေအဲ့ကြောင့်ဘတော်မှအခုတော့မလုပ်ပါနဲ့လို့ပြောတာတော့ခက်တယ်ပေါ့နော်အဲ့ဆိုရင်ကိုကိုပြန်ကြည့်ဗာမစ္စရရှိလဲဗာမစ္စရမရှိဘူးလဲလို့နော်လောတကဒေတာလို့ရဟန္တာပုဂ္ဂိုလ်ကြီးဖြစ်မဲ့ပုဂ္ဂိုလ်တောင်မှလေကံကမညာဘူးဆိုရင်တော့ငါလိုပုဂ္ဂိုလ်မျိုးတော့ပဲထက်တွက်လိမ့်မယ်တော့နော်ဖះလည်းထက်မတွက်ဘူးခါနာလေလောက်ချန်ခံရတယ်ဘာကြောက်ထင်လို့လဲလောက်ခဲ့လို့ပေါ့နော်အဲ့ဆိုရင်မကျင်းတဲ့စိတ်နဲ့အိဒါဖြစ်တာတွေမစ္စယဖြစ်တာတွေကိုကိုစားဖြစ်တာတွေဘယ်တော့မှအဖြစ်မခံနဲ့ဗျာအဲ့လိုဖြစ်တာများလာပြီဆိုရင်သူကအကြောင်းကျိုးအကောင်းဆုံးမသိဘူးဆိုရင်ပေါ့နော်သူသာရပိုင်ခွင့်ရှိတယ်သူများရပိုင်ခွင့်မရှိဘူးဆိုပြီးတွေးလာတဲ့အချိန်ကစပြီးတော့ကောင်းတာကိုမလုပ်တော့ဘူးဒါအခုကကြတော့လေဘဝတိုင်းလိုက်မဲ့အကျိုးတွေအဲ့ဒါကြောင့်သူကတတ္တိခေါ်တာပေါ့မပြောက်ဘူးဟုတ်ပြီနော်ဒါဆိုရင်ဒေါသအိဒါမစ္စရိယကိုကိုစားဒေါသခြေခံရှိတဲ့ပုဂ္ဂိုလ်ရဘာလုပ်တတ်လဲမပူနဲ့သူကျွလွန်မှာကျွလွန်တော့မယ်ဒေါသရင်ခံတဲ့စိတ်ကြောင့်တော့မဲ့လို့ကတိပါဏာတိပါဒပါဏာတိပါဒဆိုလူသက်တတ်ပြောတာမဟုတ်ဘူးသူ့အသက်ကိုတတ်တာအသက်ရှိတဲ့သူကအသက်ကိုတတ်တာဘာဖြစ်လို့တတ်တာလဲရှင်းရှင်းလေးပြောမှာပေါ့ရှင်းအပျော်တတ်တာဖမ်းတော့ကတော့အပျော်ပဲတတ်တဲ့ချိန်အပျော်မဟုတ်ဘူးစိတ်ချမ်းမှတတ်လို့ရတာစိတ်ကနူးညံ့နေတတ်လို့ကိုမရဘူးအဲကြောင့်ဒေါသချိခံသူကတတ်လေတတ်တူမှာပေါ့ရှိုက်လေယောဂဖြစ်မှာပေါ့ချိုက်တော့လို့ဘုရားဝါဒပြောင်းပဲဗျာပါဏာတိပါဒလုံးဝမလုံးနဲ့ဘာဖြစ်လို့လဲမင်းအသက်ရှိခြင်းနဲ့မှတ်လားယောဂကင်းခြင်းနဲ့မှတ်လားလုံးနဲ့လေအကောင်နဲ့မဆိုင်ဘူးအသက်ရှိမရှိနဲ့ဆိုင်တယ်ဒါပေမဲ့လောကမှာကိုယ်တို့အကျိုးမပြုတ်နိုင်တဲ့အကောင်ဆိုရင်တတ်လို့ရတယ်တဲ့ဟုတ်တယ်လေသူပြောကြည့်တာဆိုရင် तू ကကိုယ်တော့မှ तू မလုပ်ဘူး तू ကိုယ်တို့အသုံးမချဘူးပြစ်တတ်ရမှာလားစာနာစိတ်ကင်းလိုက်တာလူတွေလေပြောတာကိုယ်တို့အကျိုးမရှိရင်တတ်ရမယ်လို့သူတို့ပြောလိုက်တယ်ချင်းတွေဂျဘိုးတွေကိုယ်အကျိုးမပြုဘူးတဲ့သူတို့ကချင်းဆိုတာတနာစရာကောင်းပါလေဘယ်ဘဝကအိတ်တမစ္စရများကြလဲမသိဘူးချင်းကိုချစ်တဲ့လူတရားမှမရှိဘူးဂျဘိုးချစ်တဲ့လူတရားမှမရှိဘူးမုံလားမမင်းနဲ့သူတို့ကံတဲ့တမျိုးပဲလူကမုံမတဲ့ဆိုတာတော့မှလေတခြားဟာသွားစားရတဲ့ဘဝမရဘူးဗျာမုံမတဲ့ဆိုတဲ့လူစီမှာသွေးကိုလာတော့ရတာအသက်ခံဖို့အတွက်တော့တနာဖို့ကောင်းတယ်ဖြစ်ချင်တာလောက်လေချင်းကတနာပါတယ်တကယ်ကိုဘဝအနေနဲ့ရလာတယ်လူမကြိုက်ခင်တည်းကမှဆေးဖြန့်ခံရပြီပါဏာတိပါဒအဲ့ဒါကိုမလီစားတဲ့သူရှိလို့တတ်ခံတာလေဘာဆိုင်လို့တော့သူလုပ်ခဲ့လို့တတ်ခံတာလေစောက်စားမစားစားလေပင်လယ်မှာအခုဒီမှာနေတဲ့ပုဂ္ဂိုလ်တွေမစားဘူးပင်လယ်မှာတတ်နေရပဲဟုတ်တယ်လေဘာမှလုပ်လို့မရဘူးအဲ့ဒါကြအဆုံးမရောက်နဲ့ဘုရားဝါဒရှင်းရှင်းလေးအဆုံးမရောက်နဲ့ကိုမစားရင်မစားဘူးနေလိုက်အဲ့ဒါတလွတ်တွေးရမျိုးဘယ်တော့မှမလုပ်ပါဘူးဒါမှမဟုတ်တော့မဟာယာနနဲ့ထေရဝါဒအဲ့မှာနည်းနည်းလေး conflict ဖြစ်တယ်သူတို့မဟာယာနနိုင်ငံတွေတွားပြီးရင်ပြဿနာတော်တော်ကိုကြီးတာပဲဖုံးကြီးလုံးနေပြီအသားစားရလားတဲ့ဒီတစ်ခါကြုံဘူးတယ်ရှင်းပြရတယ်သူကျွေးတာစားရတာလေကိုဝဲစားတာမှမဟုတ်တာအဲ့ဒါနဲ့ကိုကဖုံးကြီးဖြစ်နေတော့လေဟာဖုံးကြီးအသားစားရလားတနာမှာပေါ့ရှင်းပြလိုက်ပါတယ်အသားစားခြင်းမစားခြင်းဟာလူမှာဟိုဆန်ခေါ်တာပေါ့နော်ကုသိုလ်အကုသိုလ်ဖြစ်တာနဲ့မဆိုင်ဘူးကုသိုလ်အကုသိုလ်ဆိုတာဘာပဲဖြစ်လေအကုသိုလ်ဆိုတာအသားစားမှာမဟုတ်တာအသားချင်းထိတာတော့မှတော့မှဖြစ်နေဘယ်လိုလုပ်မလဲအသားစားနေလို့လားသူရှင်းပြရတယ်လူတရားမြင်ကတ်တာစားတာမဆိုင်ဘူးလေအဲ့တော့အကုသိုလ်ဆိုတာကကျွန်တော် root ပဲခန္ဓာမှာလူတရားအနေနဲ့ကိန်းနေသေး၍စားတာမစားတာအိတ်တာမိတ်တာနဲ့မဆိုင်ဘူးလို့ကိုလက်ခံတာလက်မခံတာနဲ့ဆိုင်တယ်လို့သို့မဟုတ်အကောင်းမြင်တာမမြင်တာနဲ့ဆိုင်တယ်မင်းတို့အသားမစားရုံနဲ့တနာတယ်လို့မင်းတို့ထင်မှာပေါ့လို့
ဟုတ်ပြီမင်းတိရစ္ဆာန်တော့တနာပါပြီတဲ့လူတွေမတနာဘူးလားမင်းပြန်ပြီးတယ်လေမင်းလူတွေမတနာဘူးလားမင်းချစ်တဲ့လူလိုပဲမင်းတနာတာဘာထူးမှလဲငါတို့အသားစားတဲ့ဆိုတာကငါတို့တတ်တာမဟုတ်ဘူးအဲ့ဆိုမင်းတို့စားလို့တတ်တာလေမင်းဒီစက်မှာရှိတယ်ငါလာလို့သူသိနေလို့လားဘယ်သူမှမသိဘူးသူရောင်းเสียရှိတာရောင်းနေတာလေအဲ့ကြောင့်ငါနဲ့ဘာမှမဆိုင်တဲ့ကိစ္စတခုကငါအခုဖြစ်စေအကြောင်းမရှိဘူးငါစားလို့တတ်တာလည်းမဟုတ်ဘူးဒါပေမဲ့အခုတို့ဆိုတာကအစနဲ့ဖယ်ရတာမဟုတ်ဘူးအချင်းနဲ့ဖယ်ရတာရှင်းပြခဲ့ဖူးပါတယ်အော်ဟုတ်သားပဲဒါတော့သူတို့ရဲ့ practice ပေါ့နော်သူတို့ကို teaching ကဒီလိုပဲသင်ခဲ့တာ哦အသားစားခြင်းဟာရုံမာတွေကြံတန်းတွေရိုင်းဆိုင်တဲ့ပေါ့တိရစ္ဆာန်ကြည့်ပြီးပြောတာဖြစ်မှာပေါ့ဟုတ်တယ်လေကြားတွေကဘယ်ကြားမှာဥပမဆောင်ဘူးဘာဖြစ်လို့လဲကြားဆိုတာမြေစားတဲ့တော်မှမဟုတ်တာအဲ့တော့ကြည့်ပြီးတော့ရွေးဆက်တဲ့ရိုက်မှရုံမှာတော့မနိုင်နဲ့နေရာတိုင်းမှာတိရစ္ဆာန်နဲ့နိုင်လို့မရဘူးလေဗျာကြားမတနာတတ်မယ်ကိုကတနာတတ်တယ်လေကြားမေတ္တာမထားမယ်ကိုမေတ္တာထားတယ်လေကြားအစာကိုမကြွေးပြီကိုကကြွေးတယ်လေဗျာပြောမှာပေါ့ရှင်များကြားရဲ့ကိစ္စပြီးရင်ကြွေးပါတယ်မကြွေးဘူးဝါလို့သာထားခဲ့တာလူကအဲ့လိုမဟုတ်ဘူးမစားရပေမဲ့သူများကိုကြွေးဖို့အစင်းလေးဖြစ်နေတာကိုကချားတာပြောပြတာပါဒါကြောင့် teaching ကတိတ်သဘောကျဖို့ကောင်းတယ်အဲ့ဒါကြောင့်ပါဏာတိပါဒအသက်ရှိခြင်းသလားမတတ်ပါယောဂကင်းခြင်းသလားမရိုက်ပါနဲ့လှားခြင်းသလားဒေါသမဖြစ်ပါနဲ့ဒါကြောင့်မို့ကြည်ပါဏာတိပါဒမကျင်တတ်တော့ဘူးဆိုရင်တတ်ပြီကိုယ့်ရဲ့သားလို့လဲလောက်ကြံတာရှိမယ်ခြေထိုးတာရှိမယ်ကိုယ်တွေကကြည့်လိုက်တယောက်ကကြည့်လိုက်အမျိုးလွှတ်ပတ်ပြီးတော့လေဒုက္ခပေးမယ်ဆိုတာကြီးပဲကြိုင်အိတ်ကားတွေကြည့်ရင် psycho ပဲဦးဇင်းပြီးတော့မှသင်တဲ့အခါမှာမေးတယ်ရှိတယ် psycho ဆိုတာမြင်နာမြတ်တယ်ဆွဲတယ်ဗျဆိုပါစို့ဒုတောင်ဝင်3ပါဘယ်သူမှစာနဲ့ရေးမကြက်ထားဘူးအလို့ရတယ်ပြည်တော်စုမပြိုးခွဲရေးတိုင်းသားစီလုံးညီအောင်မပြိုးခွဲရေးအချို့ကြအာနာဒေတာခံပြရေးဆိုတာဦးဇင်းလည်းရနေတာပဲဦးဇင်းတစ်ခါမှမကြက်ဘူးဒါပေမဲ့မြင်နာများကြားတာများရင်အဲ့အလေးချင်းကပါသွားတာမကောင်းတာမြင်တာများရင်မကောင်းတာကိုကြားတာများရင်အဲ့ဒါမလုပ်ပေမဲ့လုပ်နေမိတတ်တယ်အဲ့ကြောင့်ဒီဦးဇင်းတို့ပမာနိုင်ငံမှာပေါ့နော်လူတွေကအသိပညာအတတ်ပညာမပြည့်စုံခင်ပါလေဘယ်ဆုံးကနေတော့အာယုံတွေမျိုးရောက်လာတော့လေပြည့်မဲ့မသိပြက်ကုန်တာတရားထိုင်းမှာပို့တည်တာလားတမာတိကြောင့်တော်တော်ကိုကြိုးစားရတဲ့ဘောရောက်သွားတာနော်ဟုတ်ပါပြီပြီးမှမဟုတ်ပါဘူးပါဏာတိပါဒတတ္တာဖြတ်တာလောက်လာလိမ့်မယ်တဲ့နှိမ့်ဆက်တာလောက်လာလိမ့်မယ်တဲ့ဘာဖြစ်လို့လဲမချင်းနဲ့လို့ပေါ့ကိုယ့်ထက်တန်နေလို့ပေါ့သူ့မကိုပစ္စည်းယူလို့ပေါ့ခိုးတယ်လေခိုးတော့ဖမ်းကွာရိုက်ကွာဒါဆိုရှင်များတခိုးဒီရောမခွင့်နဲ့ရကြည့်နေရမှာလားကောက်ွယ်ထားမှာပေါ့ဒီတိုင်းပဲမကောင်းတာကိုလုပ်တဲ့ပုံကိုယ်တွေကိုအပြစ်ပေးတဲ့ဥပဒေလည်းရှိရမှာပေါ့ခက်တာကဥပဒေက no law lawless ဥပဒေရောနေရလားဥပဒေမရှိတာလားခက်တော့ခက်တာဒါကြောင့်ဥပဒေခိုင်မာတဲ့နိုင်ငံမှာဒေါသဘလောက်ပဲရှိတဲ့အပြစ်ကျူးလွန်ဖို့ခက်သွားတယ်ဥပဒေမခိုင်မာတဲ့နိုင်ငံမှာဆိုရင်ဒေါသရှိသလောက်အပြစ်ကိုကျူးလွန်တာလွယ်တယ်တဲ့ဒါကြောင့်မို့လူတွေကိုကောင်းစေခြင်းနဲ့ဆိုရင်ဥပဒေခိုင်မာအောင်ဆွဲပြရတယ်လူတွေကကောင်းမနေဘူးကာယကံနဲ့ပတ်သက်ပြီးကျူးလွန်တတ်တယ်ဆိုရင်အဲ့ကာယကံနဲ့ပတ်သက်ပြီးထိမ့်ပေးရတယ်သူတော်ကောင်းဖြစ်သွားပြီဆိုဥပဒေကမလိုတော့ဘူးလေသူတော်ကောင်းမဖြစ်သေးတဲ့ဥပဒေကလိုအပ်တာပေါ့ဦးဇင်းတို့နိုင်ငံလေးဥပဒေခိုင်မာစေရင်လိုက်တာပြည်သူတွေကိုကာကွယ်မဲ့ဥပဒေပြီးတော့အသိဉာဏ်နဲ့ပတ်သက်ပြီးဖွင့်ပြမဲ့ဥပဒေစီးပွားရေးကြီးပွားနဲ့ပတ်သက်ပြီးလုပ်နိုင်တဲ့ဥပဒေတွေကိုလေ special ဆွဲစေချင်လိုက်တာအခု9နှစ်လာပြန်ပြီဘယ်လိုလာအောင်မသိဘူးအဲကြောင့်တခါကျရင်ပြောတယ်လွတ်တော်တက်မဲ့ပုံကိုကြီးလည်းပဲပြီးမှသင်ပေးတင်တယ်လို့ဟုတ်ပါပြီပါဏာတိပါဒနော်ပြီးတော့ပါဏာတိပါဒတက်မဟုတ်ဘူးနော်လာမအိဒ္ဓမစ္စယဒေါသဖြစ်လာပြီဆိုရင်အဒိနာဒါနနံပါတ်1အဒိနာဒါနသူမကြိုက်တဲ့လူတွေရဲ့ပစ္စည်းကိုခိုးနေခိုးမယ်လက်ဆန်းမယ်တိတ်နေတိတ်မယ်တော့တိတ်နိုင်ကွာသူတက်တော့မရဘူးကိစ္စမရှိဘူးမင်းတို့လှုပ်ချင်တာလှုပ်လိုက်မတရားလှုပ်တတ်တာအဲ့ဖြစ်လို့မကြိုက်ဘူးသူမကိုထက်တန်နေလို့
အဲ့ကြထုဆိုရင်ဖြုတ်ဖို့လည်းဝန်မလေးဘူးကြထုလည်းသိမ့်ဖို့ဝန်မလေးဘူးဘာဖြစ်လို့သူထက်သားနေရလဲအဲ့ကြောင့်ဒေါသအခြေခံပြီးဆိုရင်မလုပ်ရတာဘာမှမရှိဘူးအဒိဏဒါနလုပ်လေအဲ့ဆိုရင်ဘဝရပြီဆိုရင်တော့ပိုင်ဆိုင်ခွင့်ဆိုတာဘာမှရှိမှာမဟုတ်တော့ဘူးဒါပဲလားဆိုတော့မဟုတ်သေးဘူးရန်သူ၅ပါးကိုနာမှာကတ်နေလိမ့်မယ်ဩဒီရွာမှာတခုပေါ်ပါတယ်လေတချောင်းချပြောင်းမှာအဲ့ဒီရွာတရွာလုံးကတခုဖြစ်နေပြီလို့ပိုဆိုးနေအောင်မှာအဲ့ဒါကြောင့်ကံနဲ့ဝိရကိုရှောင်ကျင်နေဆိုရင်နိဗ္ဗာန်လွယ်ပဲမှသွားစရာမရှိဘူးအဲ့ဒါမဟုတ်နိဗ္ဗာန်တော့မသွားဘဲနဲ့ကံတွေဖန်တီးတတ်တဲ့လူသားတွေလူတွေနေတဲ့နေရာတွေကိုသွားတော့ခက်ကုန်တော့ပေါ့ပြီးတော့နံပါတ်3မူတာဝါဒလိမ့်တာလေကိုမကြိုက်တဲ့ပုဂ္ဂိုလ်ကိုမကြည့်တဲ့ပုဂ္ဂိုလ်လားမင်းမသိဘူးတိတ်လွယ်တာပဲမသိဘူးမြင်လိုက်လားမြင်မကြတယ်မကြောက်သူ့ပြောအမှကိုစိတ်ထဲမှာဘလို့မှမကြည့်ဘူးနေတဲ့နဲ့မူတာဝါဒဖြစ်တယ်ဘာဖြစ်လို့အိတ်တာကြောက်လားမစ္စရိယကြောက်လားသို့မဟုတ်ဒေါသကြောက်လားတစ်ခုပေါ့နော်ပြီးတော့လေးရူဒဝါစာစကားကျန်းတယ်သို့မဟုတ်ဆဲတယ်ဆိုးတယ်ရူဒဝါစာစမပြေဘူးပြီးတော့ငါပြီးသူနာဝါစာကိုမကြက်တဲ့လူဆိုရင်အတင်းတုတ်လာတယ်ပြောတာအထင်သေးအောင်ပုံစံစုံနဲ့ဘာဖြစ်တယ်ညာဖြစ်တယ်မင်းကြပြီးပြီလားဘာဖြစ်တာပြောတာအဲ့ဒါပဲကြက်လို့ပြောတာလေအဲ့ဒါကြီးကကံလို့ပြောခဲ့ပြီဘလောက်ပဲကံကောင်းအောင်ကြိုးစားလုပ်ခဲ့တဲ့ဆိုရင်အဲ့ဒီကံရဲ့တန်ကိုခံရမှာပဲဖူးသားဝါစာပြောခဲ့ရင်ဘတော့မှနဝင်ချူတာတဲ့စကားကိုကြားမှာမို့ကိုမိဖေးကစကားချမ်းချမ်းနဲ့ပြောတယ်ဒီပါနဲ့တော့တွေ့ပါကိုဆရာလည်းကိုအော်မယ်ငေါ့မယ်ဆဲမယ်ဆိုတာနဲ့တွေ့တယ်အခုလေဦးဇင်းတို့ကံဒီဖြစ်ဖြစ်နဲ့ဆိုးလာတာတွေ့ရတယ်လူငယ်တွေကစကားကိုလေကျန်းစံပြောလာတာတွေ့ရတယ်ဆိုပါစို့ဒီအမေရိကဦးဇင်းတို့အင်္ဂလိပ်စာသင်တော့ဆိုရင်ဆရာတွေက training ပေးတယ်အင်္ဂလိပ်ကောကြည့်ခိုင်းတယ်ဒါပေမဲ့သူတို့ရွေးပြီးတော့ကြည့်ခိုင်းတယ်ကနေဒါဩစတြေးလျပြီးရင် US အဲ့ကားတွေဘယ်တော့မှပေးမကြည့်ဘူးဘာဖြစ်လို့ဆိုတော့ slang ပြီးတော့ idiom အကုန်သုံးတယ်အဆင်မရှိဘူးပေါ့ပညာသင်ခန်းစာလူတယောက်ဟာတဲ့တွေးကြောင်သင်လိုက်တဲ့အခါမှာစွဲသွားရင်ဖြစ်ရသိခက်တယ်တဲ့ပညာတတ်သွားပြီဆိုရင်အမှားမှန်သိတဲ့အတွက်ဒါပြောတဲ့နဲ့မပြောဆိုတာမပြောတဲ့သူသိသွားလိမ့်မယ်တဲ့အဲကြောင့်ဦးဇင်းတို့ practice လုပ်ခိုင်းတယ် train switch ပေးတာဒီဘက်မှာဗီဒီယိုသုံးခါကြည့်ရတယ် listening power ပြီးတော့ speaking power ဒါလေ့ကျင့်ခိုင်းတာပေါ့နော်အဲ့မှာဦးဇင်းတွေ့ရတယ်ဟုတ်တာပေါ့အခုကြည့်လိုက်သူကဘာဖြစ်လို့အမေရိကန်တွေကိုအကြရဆိုရင်အမေရိကန်က F ဆိုတဲ့စကားကိုတားသုံးတယ်ဆဲတာတည်းမဟုတ်ဘူးအဲ့ဒါသူကဗမာလူနဲ့ပြောမှဆိုရင်မိုက်တယ်ဆိုတဲ့စကားလုံးလို့ပေါ့နော်မိုက်တယ်ပြီးတော့အရန်ဆိုတာမျိုးဒါလေးကကောင်းတဲ့စကားလုံးမဟုတ်ဘူးရန်နေတာကောင်းမကောင်းဘူးလေတိတ်ဆိုတဲ့စကားလုံးကောင်းတယ်အရန်တော်တာပဲဆိုမှားတယ်တိတ်တော်တာပဲဆိုမှန်တာလေအရန်ညံ့တာပဲတိတ်တော်တာပဲအဲ့လိုဖြစ်ရမှာဒါပေမဲ့ဗမာပြည်ဖြစ်နေသုံးမှန်းမသိသုံးလာတယ်ဟာမိုက်လိုက်တာအရင်ကမိုက်တယ်ဆိုတော့တကယ်မိုက်တယ်ပြောတာအခုမိုက်တယ်ဆိုတော့မဟုတ်ဘူးလှတာတော့ကောင်းတာပြောတာအဲ့ဒီစကားလုံးအပြင်နောက်ထပ်ဗမာပြောလာတာ S စကားလုံးပလာတယ်ဖြစ်မိတဲ့ထင်နေတာမဟုတ်ဘူးထူတာဝါစာကြားတဲ့ပုဂ္ဂိုလ်လည်းပဲကံအဲ့ကြောင့်စဉ်းစားငါတို့မသိခင်ကံခံရတော့မှာပဲလားလို့ကလေးတွေပြောလာတာကလေးတဲ့မို့လူကြီးပါလာပြီအဲ့ဒါကြီးကအဆင့်ရှိတဲ့ပုဂ္ဂိုလ်တွေမပြောဘူးတဲ့အသိဉာဏ်နေတဲ့ပုဂ္ဂိုလ်ပြောတာများတယ်လို့ပြောပြီးမဲ့အခုအသိဉာဏ်ရှိပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေတောင်မှပြောနေကြတာတွေ့ရတော့တဖြည်းဖြည်းနဲ့တော့ပြန်မှမတည်ပြက်လာပြီကံတွေကငါတို့အကျိုးပေးနေပြီပဲလို့တွေ့ရတာသုတဝါစာပြီးတော့ပိသုနာဝါစာတော့ဗျာသူများမုန်းအောင်ပြောတာနဲ့တူလို့ပဲပြီးတော့6တဏ္ဍပလပ6တဏ္ဍပလပအရင်မြတ်ဖတ်မြတ်စကားပြောတာဘာဖြစ်လို့လဲသူများကြောင့်ပြောတာမကြိုက်လို့ကိုပြောတာဗျာဘာဖြစ်လို့အဲ့မျိုးပြီးတော့နံပါတ်9
Bia Pada. I say what doing. Polonis and Gomley, who in it, so get it. Papier pan. To get, do right, too long, though, paying. Da, to get dear when it, Ubi, you are my bono. I don't move when it go, Kakwa Podres, so get it, so yin. Jalo, and I'm Yabara for it. But you know they will know, but you know they will. Hana see that alone, Alime. Sarah Sudaloin, Lalime. Hana see that Sarah Sudam no devo. Han po to it. To have people sweat at it, Uri Alundi, Yabara. Have you looked Jalo? To me and Johnny, to go protect local. The Giga can protect Lobia Mali. Uri protect Lobibu. Along the Uri to go with the table. Ah, to the table no. To me, that's what the Goramo Duma by the medium, ye show my way. Eh, music, I know, cover women and some shibu can. To Loma Duca will be Mali. Arao, Chida no the Dita, Piabarazo, Nissepo, Toka people, a mew chance video, so had a Ubri, video chance in the Anodi, Bia Pada. A Ubriadi, my Piamagin, can you? Have you look? I'm a molo. Just as they gone away, I'm a looting my meambo. The entire thing up for what they say, say good harali. I say good about Beboma Chayra, Sayoma Chakira. Till you like. Take it again, Ludibo, you as well. Do so I love my J. Amadi. To Majeda Lodo, you, Miabo, to me that Yashida Valley. This I worry for what I'm out, what I young, sign Paigua, Jeda young, Elu Yamla, a young war. Doda, Ada, Messia, Cocosa Core, Doda Osuma, Pay Lome Pipi, Palabi, so yen, Ludiga, the Dusrali, Julon, Tabari. Hey, Dusra, Julon, Jiha, Sandra, the shop neighbor, Yamajin, a two people, the Pandi, you let on it, to the way. Taniga, Sandra, Sonny Bimano. Ashima, you my baby would bear. My paging the low, detail, yes, that chin low, sound chin leader. Go on, counter chamber can be in the Tatara, Maconica can be of Pocana. And I was Juma Bedi to the mobile. Can let me to pay who be ma, that be met sound chinida. Did I ma Kubia Mala? What is that? Nama Bia Mala, the more Abrabria, a John Dysama to Bia Mala, the sound chinida. I don't look pushing a to pedo, Maya. She, Lopula. Ah, dear Lopula, she there. Mitana. Lopo Mitana, not up, but Toma, Juno. Lose a load of money. We don't know the load of it. Another look at Purapo. Todali. Oh, you're not Lopura. I didn't know Lopura, they did Kuzara Valley. I tell you, Lopura, damn it. I am Gimsat over. Not time logo ye. Uruzan Vavia, Lopura can Shima war. Mudawara Shira, Pruda was here, do not share the Manda Shira. There was Shima Valley, Machine Peshim. Eh, da. Bedu PM, Bedu PM, Pura Mobo, Rosa Shida and Pima. I remember now time a pion, eh? Not time a people you did Libya, a mere killing Miauli. When a young can with you sequence and be can Pila Mabo. Pima Bay. No, Tandra sounded to P 9 can we that Doda Hejam Chilla to Sarat. Tabelazo Mia de Boo, eh? I would want Mia to go with the to Piobida to Pio Bioma. Didn't know Miao Pejo Bioma. May Jome. But do one name a judge. Papilum here Jarale. Mate King Rega Roda Pieti, Neja Lucana. Ure, Calumia, Talomia, Elumia Salomia, Pepuma Timbale. Melube, Nemale the time bed. May can be swing. Pama Lolomia Rabu. Poo neither. I don't know your anti. Pay one. Pido, Lulia Majeda Kua. Show so cheating. Do one jago.
ဒေါသပေးတာပြောလဲဆိုတဲ့အကြည်လဲတန်တယ်ဒါသက်သက်မဟုတ်နောက်ထပ် favorite တစ်ခုရှိသေးတယ်လူမုံများတယ်ဒေါသအိတ်တမစီကကိုစားရှိတဲ့လူဘယ်သူမှမကြိုက်ဘူးကိုစားရှိတဲ့လူတည်းရမယ်မျက်နှာညီးတာလေမှာကွာကြာရင်သူနားမှနေရမှာကိုကြောက်တယ်သူလာတာနဲ့တင်လှုပ်ရှိသလိုပါတော့ထသွားမလို့ချင်ဘူးဘာဖြစ်သူမုန်းတာလေဟာညီးလိုက်တာမင်းခိုလားကွာခိုသေးလို့ဝင်စားတာလားခိုးကမှရှုရှုလို့ရသေးတယ်လေသူကလုံးလို့မရဘူးရှိတယ်တချို့က60ကောင်းလိုက်တာအဲကြောင့်ဒေါသကြောင့်ရနေတဲ့အကျိုးကြည့်မယ်ဆိုရင်ကောင်းတာတခုမှမရှိဘူးဘယ်တော့မှမလုပ်နဲ့ကျန်သေးတဲ့ယောဂများတာဒီမှာစကြောတက်တာတွေလက်ချောင်းမှာလုံးဆိုးတာတွေပြီးတော့အဆိုင်မှာနာဖြစ်သလိုနာတာတွေပြီးတော့အသက်ချိန်မှာနာဖြစ်သလိုနာတာတွေလေထိုးလေအောက်တာတွေခေါင်းမူတာတွေခေါင်းကိုက်တာတွေဝမ်းချောက်တာဟောပန်းတာနောက်ဆုံးတော့နှလုံးယောဂဖြစ်တာဖြစ်မှာပေါ့ဒေါသပူနဲ့အမြဲတမ်းပေးနေတာကိုဘယ်နဲ့ဗျာအသားအပူသွားပြီးမှတော့ကြက်ပြီပေါ့ကျက်တဝဒမေတ္တပူပြီးတာမှစရအောင်မယ်နှလုံးသားပူပြီးတော့ဘာမှမစအောင်အဲကြောင့်ကိုနှလုံးသားကိုချစ်တဲ့ဆိုရင်အပူမပေးပါနဲ့အဲကြောင့်အပူမပေးတဲ့ဆိုရှင်ကဘာပေးမှာလို့အေးပေးရမှာလေပေးခိုင်းမယ်အခုဒီနေ့ကရှင်းစရာလည်းရှိတယ်ဒါလည်းပြအောင်ပြောအောင်ဆိုတော့အင်းဒေါသတခုတော့ပြအောင်ပြောမှရမှာဟုတ်ပြီဦးစင်တော့စထုတ်ရတော့မယ်ဒါ replace ခေါ်တာပေါ့နော်အစမထုတ်လို့မရတော့ရှင်များရေဒေါသဖြစ်နေပြီအိတ်သာဖြစ်နေမစ္စရာဖြစ်နေပြီကိုယ်စားဖြစ်နေပြီယောဂဖြစ်ပြီဆိုရင်တော့ဆေးရတော့ကူရမှာပေါ့ကုသဆေးမရှိဘူးလားရှိပါတယ်ဗျရှိတယ်လူတွေမှာဒေါသရှိကြတယ်ဘာဖြစ်လို့ဒေါသရှိတာလဲအဲ့ဒါသိရင်အစထုတ်လို့ရပြီပြီးတော့လူတွေမှာအိတ်သာရှိရတယ်ပြီးတော့မစ္စရာရှိကြတယ်ပြီးရင်ကိုယ်စားရှိကြတယ်အဲ့ဒီ၄ခုကိုအစထုတ်မှရမှာစမ်းကြည့်ပါတကယ်စွမ်းနေမှာတကယ်စွမ်းနေတရားကလေပုံကိုမရွေးဘူးကျင့်သူကိုပဲပေးတာမကျင့်တဲ့ပုံကိုမပေးဘူးဘလောက်ပဲလေးလာတာစားပဲစားအချင်းမဖြစ်ဘူးလေးလာတဲ့အရာကိုသိပြီးတော့ကျင့်မှကိုယ်ပိုင်ဖြစ်တယ်အဲကြောင့်စာအုပ်ကိုကိုယ်ပိုင်ဖြစ်ခြင်းနဲ့ဆိုရင်ကျင့်ပြရတယ်ကြောက်ဒေါသဘာနဲ့လို့ဒေါသဖြစ်တာလဲဆိုရင်မေတ္တာနဲ့လို့ပဲဒေါသနဲ့မေတ္တာဆန့်ကျင်ပဲဟောမေတ္တာဆိုတာဘာပြောတာလဲသိပြီးသားဖြစ်မှာပေါ့မေတ္တာဆိုတာကသူအချက်၄ချက်လာတယ်ဘေးရန်ကင်းစေခြင်းတာကိုယ်ကျမ်းမာစေခြင်းတာစိတ်ချမ်းသာစေခြင်းတာဘဝကိုကောင်းကောင်းမွန်မွန်ဖြတ်သန်းစေခြင်းတာအဲ့ဒါမေတ္တာပဲမေတ္တာလို့ပြောလိုက်တာဦးဇင်းတော်ကအော်ဟင်းနေတာကိုထင်တာမဟုတ်ဘူးအော်ဟင်းနေတာမေတ္တာလို့ခေါ်တာမဟုတ်မေတ္တာပွားယူရတာအဲကြောင့်ဘယ်တော်ပဲကြည့်လိုက်နော်ကိုချစ်တဲ့သူပဲမဟုတ်ဘူးနော်မေတ္တာရဲ့စွမ်းအင်ကိုကြည့်တဲ့အခါမှာသူကချစ်သူမုန်းသူပြီးတော့အလက်ဒီတော့ဒီတသားနဲ့ဖြစ်ရမယ်ဘယ်သူနဲ့လဲဆိုရင်ကိုနဲ့ကိုဆိုငါပဲပြောမှာပေါ့ငါနဲ့တသားနဲ့ဖြစ်ရမယ်ငါ့ကိုချစ်တယ်လို့ချစ်သူလည်းချစ်ရမယ်မုန်းသူလည်းချစ်ရမယ်မသိသူလည်းချစ်ရမယ်ဘသူပေါ်မှာမပူရဘူးဒါကိုတိမာတန်ပေတာတဲ့ပပါတဲ့ဖြစ်ချင်းဒါပေမဲ့မိဘတွေကမဖြစ်ဘူးနော်သားပေါ်မှာပူတယ်တခြားတို့ပေါ်မှာမပူမရအောင်အဲ့ဆိုမေတ္တာမဟုတ်ဘူးမေတ္တာအဲ့လိုထိဝိသုဒ္ဓိမေကိုနည်းနည်းလေ့လာကြည့်ပါအဲ့ဆိုမေတ္တာလို့ပြောပြီးဆိုရင်ဦးဇင်းတို့မေတ္တာ၄ချက်ရှိတယ်လေဘေးကင်းစေခြင်းတာဘာဖြစ်လို့လူတိုင်းကလေဘေးတွေးပါအောင်ကြောက်ဘူးပြီးတော့ကိုကျမ်းမာစေခြင်းတယ်ဘာဖြစ်လို့လူတွေကယောဂဖြစ်မှသိကြောက်တယ်ပြီးတော့စိတ်ချမ်းသာစေခြင်းတာဘာဖြစ်လို့လဲစိတ်ဆင်းရဲမှကြောက်ကြလို့ဘလောက်ပဲဘဝမှာလေဥစ္စာတရထက်နေရတာမဟုတ်ဘူးလေလေးပေါင်းများစွာနေရတာ哦အဲ့ဆိုတော့ခဏလေးဘေးကင်းတာခဏလေးကိုကျမ်းမာတာခဏလေးစိတ်ချမ်းသာတာ哦လူတွေကအားမရဘူးအဲ့ကြောင့်ဘဝတစ်လျှောက်လုံးဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေငါတို့ရဲ့မေတ္တာတွေတခဏမဟုတ်ဘူးအမြဲတမ်းလို့ပေးတာအဲ့ဒါမေတ္တာခေါ်တယ်အဲ့ကြောင့်မေတ္တာရည်နဲ့တူတယ်မောသူကိုလည်းပဲမောပြည့်စေတယ်ပြီးတော့စာသူလည်းအစာပြည့်စေတယ်အပြစ်လုံးဝသရှင်းတာအဲ့ဒါမေတ္တာပဲ
အဲ့ဆိုရင်ဒေါသဖြစ်မဲ့ဆိုရင်မေတ္တာနဲ့အစားထိုးနိုင်ရမယ်ထိုးနည်းကိုပြောပြမှာပေါ့နော်အဲ့ဒါဘာကြောင့်ဖြစ်တာလဲကိုယ်ထက်သာလို့ပေါ့အဲ့ဆိုကိုယ်ထက်သာနေရင်ဟောဘာလို့အောင်ဆိုရင်ဝန်သာပါယုံပဲဘာမှလုပ်စရာမလိုကိုယ်ထက်သာတာလွယ်လေးကိုကိုယ်ထက်သာနေရလေကိုကနေတော့မကျင်တဲ့ဖြစ်လေသူကမွဲသွားတာမဟုတ်ဘူးကိုကဆဲဆိုနေလို့သူသိခါကြားသွားတာမဟုတ်ဘူးအဲ့ကြောင့်ရှိတဲ့တိုင်းကိုကလုပ်ပေးလိုက်တာမို့တီးတာဝမ်းမြောက်ပေးလိုက်သူလည်းစိတ်ချမ်းသာတယ်ကိုလည်းပဲစိတ်ဆင်းမှုကင်းတယ်အဲ့ဒါလေးကိုမလုပ်နိုင်ဘူးလားပြီးတော့ mystery ဆိုတာတူတာလေအဲ့တော့ရှည်ရတယ် mystery မပေးခြင်းမလားသူကပေးခြင်းတယ်အဲ့ဆိုရင်ဘာလုပ်မှာလဲကရုဏာmystery နဲ့လောဘမတူတာကလေလောဘကမပေးခြင်းတာအလောဘကပေးတယ်mystery ကတူတယ်ကရုဏာကရှည်တယ်အဲ့ဆိုရင်ဘာပေးမလဲဆိုရင်ကရုဏာကစာနာမှုပေးတာလောဘကိုဆန့်ကျင်တဲ့ဒါနကပစ္စည်းကိုပေးတာမတူဘူးနော်ဒါနကဘာပေးရဆိုပစ္စည်းကိုပေးတာကရုဏာကဘာလဲကျင်နာမှုကိုပေးတာမတူဘူးအဲ့ဆိုတချို့ကအဲ့ကရုဏာနဲ့ဒါနမကွဲဘူးအဲ့ဆိုပေးခြင်းနဲ့မပေးရလို့စိတ်ဆင်းရဲတယ်အဲ့တော့ကခေါ်တယ်ကရုဏာကအဲ့လိုမဟုတ်ဘူးမပေးရတာသူ့လိုမဟုတ်ဘူးဒါပေမဲ့ကျင်နာမှုပေးရတာသူ့လိုပစ္စည်းပေးတာကဒါနပေးမပေးကျင်နာမှုပေးခါလားစာနာမှုပေးခါလားဒါကရုဏာပဲလူတွေကရုဏာကိုနားလဲပုံမရဘူးဗျအဲ့ဆိုကိုယ်ကစာနာမှုကမျက်စိနဲ့ပေးခဲ့မလားကိုယ်မွေရနဲ့ပေးခဲ့မလားတော့ဗဇက်နဲ့ပေးခဲ့မလားရှင်းနေရပေးခဲ့ရတယ်အနားမှာရှင်းနေမယ်ဆိုရင်တနာစရာကောင်းလိုက်တာကွာသွားမလုံးနဲ့ဗျာဟိုကခွက်နဲ့မခုတ်လည်းကံကောင်းတနာစရာကောင်းတယ်လို့တနာစရာကောင်းလိုက်တာတော့ပြန်ဘယ်ရပါမလဲကျင်နာတဲ့စကားနဲ့ဖေးမခဲ့ဖို့ပြောတာဟာဗုဒ္ဓတိတ်ချစ်ဖို့ကောင်းတာပဲတကယ်ကိုလူသားဆန္ဒပေါ့နော်ပြီးတော့ကိုကိုစားရှမ်းမှုပါသူကဥပက္ခပြုတာကလူကိုဥပက္ခပြုတာရှိတယ်ပြီးတော့ကိုလှုပ်ထတဲ့အပြစ်ကိုဥပက္ခပြုတာရှိတယ်လူဥပက္ခပြုရင်ဘာလို့လဲဆိုတော့ဦးဇင်းက forgive ခွင့်လွှတ်ပေးလိုက်ကိုလှုပ်ထတဲ့အပြစ်ကိုဆိုရင်ဥပက္ခပြုတာ forget မေ့ထားလိုက်ခက်တာကလူတွေလှုပ်တဲ့အပြစ်ကိုကြတော့ကိုမမေ့ဘူးကိုလှုပ်တဲ့အပြစ်လည်းကိုကမမေ့ဘူးဆိုရင်ဘယ်ဒုက္ခများလိုက်တာအဲကြောင့်မေ့တတ်တဲ့သူတရားဖြစ်အောင်ကြိုးစားပါကောင်းတာပြောတာမဟုတ်ဘူးနော်မကောင်းတာမေ့တတ်ပြောတာခက်တာမကောင်းတာအကုန်မှတ်မိပြီးတော့ကောင်းတာမေ့နေတာအဲကြောင့်ကောင်းကျိုးမပေးဘူးဟုတ်ပြီမေတ္တာကရုဏာမုဒိယဥပ္ပခါလေးလုံးတန်ပြမဥစ္စာပေါ်တယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေသာကျင့်သုံးနိုင်တဲ့တရားစัจ jin မပြန်ကြည့်ယုံညံ့တဲ့ပုဂ္ဂိုလ်တွေမှသာရှိတဲ့တရားကြောင်းပြန်ကြည့်ဒီနေ့တော့လည်းကြာမနဲ့တူတယ်ဒီလေးကိုပြအောင်ပြောမှာမတတ်နိုင်ဘူးပြောသူတော့ပြောသေးတာပဲဗျနာတော့နာပေါ့ဟုတ်တယ်မလားဟုတ်ပြီဦးဇင်းတို့နေ့တနေ့ဖြန်းတဲ့အခါမှာမျက်စိဖွင့်လိုက်တာပဲမျက်စိဖွင့်လို့အတိပါဖွင့်ပေးပါမျက်စိဖွင့်ရုံနဲ့အမှန်တိုင်းမမြင်ဘူးပြောမှာပေါ့ရှိကိုရှိတိုင်းမြင်မှန်တယ်လေရှိတာမြင်ုံနဲ့မမှန်ဘူးလေအတိကိုဖွင့်မှာအဲ့ဆိုဦးဇင်းတို့မြင်ပြီးဆိုရင်အဝေးကမြင်တဲ့အခါမှာမသက်မကွက်နဲ့လှုပ်ရှားနေတဲ့လူတယောက်ဘယ်သူပဲပါဆိုကိုမသိသေးဘူးတန်းတာမြစ်တာပေါ့မသက်ကွက်ခင်ဘယ်သူပဲဝမသိခင်မြစ်တာမြင်တာနဲ့ဘယင်ကင်ပါစေကိုကျမ်းမှာဆက်ချမ်းသာပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေလေးချက်စလုံးမှာပူပြည့်စုံတာနော်ရှင်မနှစ်ချက်တဲ့ပို့လို့မရပါတယ်ကစီနိုင်တော့မြစ်တာတော့လေးချက်ပို့ပို့ရတယ်သူကအဝေရအောင်တို့အပြပိဆောင်တို့အာနိကောင်တို့ဒုက္ခိအတ္တနာပရိဟာရံတို့လေးလုံးရှိတာဟုတ်တချို့ရှိတယ်နှလုံးထဲကိုကြမှာစိတ်ချမ်းသာပါစေကိုကြမှာစိတ်ချမ်းသာပါစေရပါတယ်ကိစ္စမရှိဘူးဒါပေမဲ့928ပြည့်ဖို့အတွက်ဆိုတော့လေးလုံးစီသွားမှရမှာဟုတ်ပြီနော်အဲ့ဆိုရင်မြင်တယ်ကြားတယ်ဒါပေမဲ့ဘသူတန်ဆိုတာမသက်ကွဲခင်ဘသူဆိုတာမသိခင်သူရဲ့ခြေနေကိုနားမလဲခင်မသိခင်မှာမေတ္တာကိုတတ်ပို့တာဘာဖြစ်လို့လဲတက်ကိုမြင်လာတဲ့အခါမှာအိတ်တာမစ္စရာဖြစ်မှာဆိုလို့ကိုမကြိုက်တဲ့လူဖြစ်နေခဲ့မဲ့ဆိုရင်လာတော့မှာပြဿနာ
အဲ့ဒါကြောင့်ကြိုက်ကြိုက်မကြိုက်ကြိုက်ကြားတာမြင်တာနဲ့မေတ္တာတန်ဖိုးတာဒေါသလျှော့လိုက်တာနဲ့ဒီမဲ့အိတ်တမ်းမရှိတာတိုးမလာတော့ဟောအနာရောက်လာပါပြီရဲ့အနာရောက်လာမယ်ချစ်သူလည်းဖြစ်ဖြစ်မယ်မုန်းသူလည်းဖြစ်ဖြစ်မှာပေါ့ဒါပေမဲ့သူ့ရဲ့ situation ရှိပြီသားကိုယ့်ထက်တိုင်းနဲ့သားနေမယ်ကိုလောက်အဆင်မပြေတာဖြစ်ကောင်းပြီမယ်ကိုယ့်ထက်သားတဲ့ပုံကိုဆိုရင်ဒီတဲ့ပိုအဆင်ပြေပါစေဒီလောက်ပဲဘာမှထုတ်ပြောနေစရာမလိုဘူးစိတ်ကိုပြင်ပေးတာဒီတဲ့ပိုအဆင်ပြေပါစေတကယ်လို့အဆင်မပြေတဲ့ပုံကိုဆိုရင်အဆင်ပြေပါစေဒီထက်ဆိုစကားလုံးသုံးခွင့်မရှိဘူးအဆင်ပြေပါစေဒါပေမဲ့လေဘလောက်ပဲကိုယ့်ကိုမေတ္တာပို့ဖို့ကရုဏာမုဒိတာပွားပွားဟိုလူကလေကိုဂျိုကြည့်ကြည့်သွားရင်အော်သူကန်တဲ့သူပေါ့လေအဲ့ဒါတချို့ပြောတယ်လူတိုင်းစေတနာနဲ့မတန်ဘူးတဲ့ကိုစေတနာမမှန်လို့စေတနာမတန်တာစေတနာမှန်ဖို့လို့လေတန်ဖို့မလိုဘူးခက်ခဲရကြီးဘာဖြစ်လို့လဲဘုရားဝါဒမှာလေစေတသိက်ပိုင်းဆိုတာရှိတယ်စေတသိက်ဆိုတာလေအဲ့စေတနာဆိုတာကကောင်းတာနဲ့လည်းပေါင်းတယ်မကောင်းတာနဲ့ပေါင်းတယ်မှန်မှကောင်းတာနဲ့တော့ပေါင်းမှာပေါ့တန်လို့ကောင်းတာနဲ့ပေါင်းတာမဟုတ်ဘူးအဲ့ဒါစေတနာလူနဲ့မတန်တယ်ဘာဖြစ်စော်ကားခံလို့လေမှန်တယ်လေကိုစော်ကားကလို့ဖြစ်မှာပေါ့ကိုမသိလို့လေအဲ့ဆိုရင်ဒါချင်းနေရပြောတာပေါ့နော်မြင်ပြီးဆိုတာနဲ့ကြားပြီးဆိုတာနဲ့မတက်ကွဲခင်မှာမေတ္တာကိုရင်မူတာဘာဖြစ်လို့လဲမကျင်တဲ့စိတ်ပေါ်လာမှာဆိုတော့ဘယင်ခင်ပါစေကိုကျမ်းမှာစိတ်ချမ်းသာပါစေဘဝကိုချမ်းသာစွာဖြစ်နိုင်ပါစေဟောရောက်လာပြီကိုတဲ့ဆင်ပြေတယ်မူရိတာကိုလောက်ဆင်မပြေကရုဏာဟောအဲ့ဒါဆိုရင်အခုကားစီးတယ်ဆိုပါစို့ဗျာကားတွေမှာလည်းပဲသူက G ရရရှိတယ် model မျိုးရှိတယ်ပေါ့နော်ဟုတ်ပြီကိုကတော့ကားအဟောင်းပေါ့2000 model စီးတယ်ဆိုပါစို့ကားတော့ဟောင်းနေပြီကိုဘေးမှာကညာဘက်မှာကကားစီးတာမဟုတ်ဆိုင်ကယ်ဒီဘက်မှာကျတော့မလေး brand new အဲ့ဆိုရင်2021ပေါ့နော်2021သူစီးတယ်ဘာကြည့်မှလဲမိဘပဲကြည့်မှလားမရဘူးလူဟာလူကိုကြည့်ဆိုင်ရတယ်လူကလူကိုကြည့်ဆိုင်မှာကံကကိုပြန်ကြည့်ဆိုင်တာအဲ့ဒါငါကမောင်းနေတာပဲမှန်ပါတယ်မမောင်းတယ်မဟုတ်ဘူးရှေ့ကိုလည်းကြည့်ရတယ်ဒါပေမဲ့ဘေးကိုလည်းကြည့်ဆိုင်ရတယ်ချစ်နေပေါ့နော်နှိမ့်တာမြင်တာအဲ့မှာကိုယ့်ရဲ့စိတ်ကသိတာလူတွေကလည်းမြင်တဲ့ဖက်ကိုပဲဟိုဟာရိုင်တတ်တယ်နေတဲ့ဘက်ကိုလည်းကြည့်ရတယ်တကယ်လို့ဟိုကကိုလည်းအဆင်မပြေဘူးဆိုရင်အော်ကိုလိုအဆင်ပြေပါစေကိုလိုအဆင်ပြေပါစေပေါ့ကိုလည်းအဆင်ပြေတယ်အော်ဒီထက်ပိုအဆင်ပြေပါစေသူ့သူအချိုးပြေတာမပြေတာမဆိုင်ဘူးသူပိုင်ဆိုင်တာတော့ကိုကြည့်ရတာအဲ့ဒါကိုမလေးမျက်မှန်တိုက်လို့လူကကျသူမိဘချမ်းသာလို့တယ်သွားမလုံးနဲ့သူကန်တဲ့သူနေတာကိုသွားပြောလို့သူကပြတ်သွားတာမဟုတ်ဘူးဒါပေမဲ့အဲ့လိုကိုသွားဖြစ်တဲ့အတွက်ကိုဘွားပြက်ဖို့အဆင်းလေးဖြစ်သွားတာအဲ့ပြီလို့အိမ်သာဝင်သွားတာလေဘယ်တော့မှမဖြစ်နဲ့ကိုတဲ့သားတဲ့ပုဂ္ဂိုလ်တွေ့တိုင်းအော်ဒီတဲ့ပိုချမ်းသာပါစေအဲ့ဆိုဘယ်နေရာသွားဘာစားစားဘာဝယ်ကိုကကြက်ဥတစ်လုံးဝယ်တယ်ကြက်ဥမဝင်တဲ့ပုဂ္ဂိုလ်ရှိမယ်ကိုကကြက်ဥနှလုံးဝယ်တယ်တစ်လုံးဝယ်တဲ့ပုဂ္ဂိုလ်ရှိမယ်ကိုထက်ပိုပြီးဝယ်တဲ့ပုဂ္ဂိုလ်တွေ့ရင်မုရိဒာဒီတဲ့ပိုဝယ်နိုင်ပါစေဒီတဲ့ပိုဝယ်နိုင်ပါစေမုရိဒာပွားတာပဲကောင်းတာလုံးနေမှမဟုတ်ဘူးလေကုသိုလ်လုံးနေမှမဟုတ်ဘူးလေလူတဲ့ကုသိုလ်လုံးနေမှအမလီကောင်းလိုက်တာသာဓုနေတိုင်းတွေးမနေတော့လူတွေကိုကိုယ်တော့အဆင်ပြေတဲ့ပုဂ္ဂိုလ်ရှိတယ်အော်အဆင်ပြေပါစေတော့ကမဖြစ်တော့ဘူးကုသိုလ်ပြန်ဖြစ်တာဒီတိုင်းပဲအဆင်ပြေတဲ့ပုဂ္ဂိုလ်တွေအိုးဒီတဲ့ပိုအဆင်ပြေပါစေမနေ့ဖန်လေဒီတဲ့ပိုအဆင်ပြေပါစေပိုအဆင်ပြေဘာဖြစ်သွားလဲအဲ့ဒါမုရိဒာဖြစ်နေရောအဲ့ဒါအသုံးပြုတဲ့နေဘလို့ပဲကိုယ်စိတ်ကိုပြောင်းပြီးထားတာသူ့ရဲ့ဘဝပြောင်းမလာမူရမပြောင်းဘူးပြီးတော့အပြောဆိုမပြောင်းဘူးဆိုရင်တော့ကိုစားဖြစ်မခံနဲ့အော်သူကန်တဲ့သူပဲလေဒါပဲလေမနေ့လင်းလာနေလေဆက်တန်ကြလိမ့်မယ်တချို့အိမ်ကတော့နေတာပိုးတန်ဖျက်ရှိခိုးတန်ရှိတယ်အိုးကောင်းလိုက်တာနေတိုင်းဖျက်ရှိခိုးနိုင်ပါစေဆက်တန်ကြတယ်အော်ကောင်းလိုက်တာမဟုတ်ဘူးအော်ရိုင်းလိုက်တာဘယ်ကောင်းလဲမသိဘူးတော့မလုံးနဲ့နော်ဩရင်ကျေးပါစေတော့ဒီလိုလုပ်ရတာရှင်ပြနေတဲ့ကြားနေတယ်ဥပက္ခထားလေသူကန်တဲ့သူလေဘာဖြစ်လို့ကိုကဒီနာလာတာလေသူဆဲတာခံဖို့လာတာလေကိုဆဲကလို့ဖြစ်မှာပေါ့ဒါအကျဉ်းစားပေါ့နော်ဒီတဲ့ချောစားတော့စင်လို့ချင်းမရှိဘူးရှင်းစရာတခုရှိသေးတယ်မရှင်းလို့မရဘူးဗျလူရဲ့စိတ်ထဲမှာတန်တရားဆိုတာရှိနေရင်ပေါ့နော်ပညာနဲ့ပတ်သက်တန်တရားရှိတာကိစ္စမရှိဘူးလောကနဲ့ပတ်သက်တန်တရားရှိတာကိစ္စမရှိဘူးဓမ္မနဲ့ပတ်သက်တန်တရားရှိရင်အဲ့ဒါအမှားဟုတ်တယ်အခုပြောပြီးသွားတာကိုဦးဇင်းတို့ပြန်ကြည့်မယ်ဆိုရင်လောဘနဲ့ဒေါသနှလုံးပဲရှိသေးတယ်ဒါပေမဲ့မျိုးစားတွေကြည့်မယ်ဆိုတော့9လုံးဟုတ်ပြီနော်
လူရဲ့စိတ်ထဲမှာပေါ့နော်သိထားတာကသောတာပန်ဆိုရင်ဒိဋ္ဌိနဲ့ဝိသေကိစ္စပယ်တယ်ဆိုလူတိုင်းသိနေပြီဒါပေမဲ့ဒိဋ္ဌိပယ်တာနဲ့ဘာပြောက်သွားသလဲဆိုတာသိဖို့လိုသလိုဝိသေကိစ္စပယ်တာနဲ့ဘာပြောက်လဲဆိုတော့သိဖို့လိုတယ်ဒိဋ္ဌိဝိသေကိစ္စဆိုတာကစေတသိက်မဟုတ်ဘူးစိတ်ကိုပြောတာအကုသိုလ်စိတ်ရဲ့အကုသိုလ်စေတသိက်မတူဘူးခင်ဗျဆရာတော်တွေဟောတဲ့ခါမှာပေါ့နော်ဒိဋ္ဌိဝိသေကိစ္စလို့ပြောပြီးဆိုရင်စိတ်ကိုဒီကရွယ်ပါတယ်ဟုတ်ပြီနော်အဲ့ဒါကြည့်အောင်စိတ်ကိုလောဘမူစိတ်ရှင်းမျိုးရှိတယ်အဲ့ဒီရှင်းမျိုးပါလေဒိဋ္ဌိရှင်းတာက၄မျိုးမရှင်းတာက၄မျိုးရှိတယ်ရှင်းမျိုးမှာဒိဋ္ဌိရှင်းတဲ့အတွက်ဒိဋ္ဌိကအော်တိုရတယ်သူကဒိဋ္ဌိစေတသိက်ပေါ့နော်ဒိဋ္ဌိရတယ်ဒိဋ္ဌိမရှင်းရင်မာနရတယ်အဲဆိုရင်လောဘတစ်လုံးယူလိုက်မယ်ဆိုရင်လောဘဒိဋ္ဌိမာနကွတ္တိကိုရတယ်အဲဆိုရင်လောဘဖြစ်တိုင်းမာနဖြစ်သလားဆိုတော့မာနသည်နာနာဂရာစီလို့ဒီဧကရောဂရာစီလို့တော့တယ်ဂရာစီတဲ့အမြဲတမ်းမဖြစ်ပါဘူးတဲ့ဒါဆိုရင်ဒိဋ္ဌိကလည်းအမြဲတမ်းဖြစ်လာဆိုတော့အဲ့လိုတော့မဟုတ်ဘူးလောဘဖြစ်တဲ့ဒိဋ္ဌိဖြစ်ခြင်းမှာဖြစ်မယ်ဘာဖြစ်လို့အရိယတွေလောဘဖြစ်တယ်ဒိဋ္ဌိမဖြစ်ဘူးဒါပေမဲ့များသောပြဒိဋ္ဌိဖြစ်တာများတယ်အဲ့ဆိုရင်လောဘဖြစ်ပြီးဆိုတာနဲ့ဒိဋ္ဌိကရတန်ပြောဖြစ်တာများတာကိုဒါဆိုရင်သောတာပန်တယောက်ဒီဘာကိုပယ်လဲဆိုရင်ဒိဋ္ဌိကိုပယ်ပြီးတယ်အဲ့ဆိုရင်လောဘမရှိ၈ပါးမှာ၄ပါးကိုပယ်လိုက်တယ်၄ပါးကျန်တယ်အဲ့၄ပါးကျန်ခြင်းဟာဘဝအဲ့ကြောင့်သောတာပန်တက္ကရာကအနာဂံဘယ်လိုဘဝရထားရတာဘယ်လိုချင်းနေရောက်ရတာဘဝရှိကိုရှိတယ်ဘာဖြစ်လို့ဘဝရှိတာလဲသမုဒိယသစ္စာရှိလို့မာနရှိလို့မဟုတ်ဘူးသမုဒိယသစ္စာရှိလို့ဘာဖြစ်လို့ပဲမကြတာလဲဒိဋ္ဌိမရှိလို့ဟုတ်ပြီနော်အဲ့ဆိုရင်ဒိဋ္ဌိလို့ပြောလိုက်တာနဲ့တပြိုင်နက်ဦးဇင်းတို့ဒေါသရှိမယ်ဒေါသမူစိတ်နှစ်ပါးရှိတယ်ဒေါသက2မျိုးရှင်မြတ်ခုနပြောတာ4မျိုး4မျိုးကစေတသိက်ပြောတာဟုတ်ပြီနော်ဒေါသမူစိတ်2ပါးကိုကြောင့်ဖြစ်တဲ့ဒေါသရဲ့သူများကြောင့်ဖြစ်တဲ့ဒေါသရဲ့2ပါးရှိတယ်အဲ့ဒီဒေါသမူစိတ်2ပါးနဲ့ပတ်သက်ပြီးဖြစ်စေတဲ့အကြောင်းတရား4ပါးအဲ့ဒါကဒေါသအိဒါမစ္စယကိုကုသလေးလုံးအိဒါမစ္စယတတိထားမယ်ဘာဖြစ်လို့အိဒါမစ္စယရှိတာလဲဒိဋ္ဌိကိုဘိုးပြတာလို့ငါးကိုဘိုးပြလိုက်တာနဲ့သူ့ကိုမြင်လာတာဒိဋ္ဌိပြုတ်တာနဲ့အိဒါမစ္စယအော်တိုပြုတ်တာသဘောပေါက်ဘူးဒါပေမဲ့စိတ်ထဲမှာအိဒါမစ္စယမပါဘူးလေဒေါသမူစိတ်ပဲပါတာလေစိတ်က2ပါးရှိတာ哦အဲ့ဆိုရင်အိဒါမစ္စယအော်တိုပယ်တယ်လို့မနေ့ကဦးစင်ပြောခဲ့တယ်တခြားပြောတာမဟုတ်ဘူးဒိဋ္ဌိပြုတ်သွားတဲ့အတွက်ငါမှမရှိတာငါနဲ့ရှင်စရာတော့ရှိမလားငါမရှိငါနဲ့ရှင်စရာမရှိဘူးအဲ့ကြောင့်အိဒါမစ္စယရှိကိုမရှိဘူးသောတာပန်မှာဒါပေမဲ့အိဒါမစ္စယမရှိဘူးလို့ပြောပြီးဆိုရင်တော့စေတသိက်ပိုင်းကိုပြောတယ်လို့မှတ်ပါနောက်ထပ်ကြံသေးတယ်မောဟမှုစိတ်2ပါးမောဟမူစိတ်2ပါးသူကဩဒိသနဲ့ဒီစီကိစ္စဝိသေကိစ္စပယ်လိုက်တယ်တဲ့ဝိသေကိစ္စဘာကြောင့်ပယ်တာလဲဆိုရင်ဒုစရိုက်မလောက်အောင်လို့ဝိသေကိစ္စရှိရင်ဒုစရိုက်လောက်တယ်ဘာဖြစ်လို့လဲဘယ်မှသူမယုံဘူးလေကံမှမယုံတာကောင်းတဲ့ကံကောင်းတဲ့ကြိုးပေးတယ်သူမယုံဘူးလေမယုံတော့ဘာလို့မှမကောင်းတဲ့လုံးမှာအဲ့ကြောင့်ဝိသေကိစ္စတွေမကောင်းတောင်လုပ်ခြင်းအကြောင်းဘုမဒုစရိုက်ဖြစ်ခြင်းအကြောင်းသောတာပန်ဖြစ်သွားပြီဆိုတာ ਨੇ ဒုစရိုက်လုံးဝမကျွလွန်တော့ဝိရိတိ3ပါးအမြဲရှင်တယ်အဲ့ကြောင့်ဝိသေကိစ္စပယ်တယ်ဆိုတော့သူကဒုစရိုက်ကိုပယ်ပြီးသွားပြီဟုတ်ပြီနော်ဒိဋ္ဌိပယ်တာနဲ့အိဒါမစ္စယပါသွားတာဒါကြောင့်မနေ့ကပြောတယ်မှာအိဒါမစ္စယပယ်ပါတယ်ပြောတာဒီတော့ကြာဖူးတာကဒိဋ္ဌိနဲ့ဝိသေကိစ္စပဲပယ်တယ်လို့ကြာဖူးပါတယ်မှန်ပါတယ်စိတ်ထက်ကဆိုဟုတ်ပါတယ်အခုပြောတာစိတ်ထက်ကအဲ့တော့ဘေးမှာသင်ပါဘယ်တော့မှမအောင်ဘေးမှာကဉာဏ်ကိုကိုးစားပြုတယ်ဟုတ်ပြီနော်အခုပြောသွားတဲ့လောဘမောဟအမြင့်2ခုကိုကျွန်တော်ဘဝထက်ကိုနည်းနည်းထက်ကြည့်အောင်အဲ့ဒါလေးကိုထက်ကြည့်ပြီးပြီးပြောအောင်ပါပေါ့နော်ဒီနေ့တော့ဒီဒေါသကိုအပြတ်ပြောမလို့စိတ်ကူးထားတာပေါ့နော်အားလုံးကျွန်တော်9လုံးရှိမှာပေါ့နော်လူရင်းကလောဘဒါကလောဘဟိတ်တစ်ခုပြီးတော့နောက်ထပ်လူရင်းကဒေါသဟိတ်တစ်ခုဒါဟိတ်ပဲဟုတ်ပြီနော်
လောဘပြောတာနဲ့ဒိဋ္ဌိပါလာမယ်ပြီးတော့မာနပါလာမယ်ဒေါသပြောတာနဲ့အိတ်တာမစေယကိုကိုစားပါလာမယ်ဘဝကိုပြန်ပြီးတော့ဆင်ခြင်တဲ့အခါမှာဆင်းရဲတာရှိတယ်မမွဲဘူးဆင်းရဲတာကလောဘကြောင့်မွဲတာကမစေယကြောင့်ဆင်းရဲတယ်မမွဲဘူးစားနိုင်တောင်းနိုင်တော့ဖြစ်တယ်ဒါပေမဲ့သူများလို့သုံးဖြုံးလောက်အောင်ထိသူမှမရှိဘူးဒါဘာကြောင့်လဲဆိုရင်လောဘကြောင့်တကယ်ဆိုရင်ဒါနာအားနေခဲ့တာဟုတ်ပြီနော်မစေယရှိရင်ဘာလို့လို့အဆင်မပြေဘူးအဲကြောင့်လောဘရှိရင်ရှိပါစေမစေယမရှိစေနဲ့ဆင်းရဲလိမ့်မယ်ဒါပေမဲ့မမွဲဘူးဟုတ်ပြီနော်ပြီးတော့တချို့ကဆင်းရဲတဲ့တော့လုံးလုံးမရတာအများကြီးဆင်းရဲတယ်ဟုတ်ပြီဒီမှာဒေါသဖြစ်တော့ရုပ်ဆိုးတယ်အနည်းဆုံးဒေါသဖြစ်တာနဲ့ရုပ်ဆိုးပြီးသားဘာနဲ့သွားပြင်ပါလဲမွဲနေရတယ်အခုနှာခေါင်းပြင်တာလေမေးပြင်တာဘာနဲ့ပြင်နေထင်လို့လဲလောဘကင်းမှုကြောင့်ပိုက်ဆံချမ်းသာတော့ဒေါသနဲ့ရုပ်ဘလောက်ဆိုးဆိုးသွားပြင်လို့ရတယ်ကိုယ့်ကိုယ်သွားပြင်လို့မရဘူးလားတချို့မပြင်နိုင်ဘူးအဲကြောင့်ဘယ်တော့မှဟိတ်နှစ်ခုကိုတွဲပြီးမလုံးမိစေနဲ့နှစ်ခုတွဲမိတော့မွဲလဲမွဲသေးတယ်ရုပ်ကလည်းဆိုးသေးတယ်ဘာလို့စားမှာဖိတောင်းစားတော့မှပေးမလို့မရှိဖြစ်မှာဒါကြောင့်မို့လောဘကို short နိုင်တယ်များ short လောဘ short လိုက်တဲ့တပည့်နဲ့ဟိုဘက်ကတတ်နေတဲ့များကောက်ွယ်ပေးလို့ရတယ်ဆိုပါစို့အိတ်သာရှိခဲ့လို့လူကကိုယ်ဂယုမဆိုင်ဘူးဆိုရင်တော့မှပိုက်ဆန်တယ်လေခန္ဓာကြီးကျယ်လို့ကြည့်အနည်းဆုံးလိုတော့လာကြည့်လိုက်မယ်ကိုယ်အသိမပြုတာမပြုတာနောက်ထပ်လေလာတော့ကြည့်တယ်ဘယ်သူနဲ့ပေါင်းလို့လဲအခုကဲဆိုရင်ပိုက်တကောင်တို့နေတို့နဲ့ပေါင်းပြီးတော့လောက်လိုက်လေပွဲတော့ပွဲလာတော့ကြည့်မှာပဲဘာမရှိလို့လောဘမရှိလို့ဒါကြောင့်မို့လောဘကို short နိုင်အောင် short ပါဒိဋ္ဌိကို short တဲ့တော့ဘာကြိုးရလဲဆိုရင်ဉာဏ်ကောင်းတယ်ပညာတတ်တယ်မာန short တဲ့အတွက်အစင်တန်းရှိတယ်ရုပ်ဆိုးနေပါစေဥစ္စာရှိပညာတတ်အစင်တန်းရှိရင်အနည်းဆုံးတော့ကိုယ်ကိုကြိုက်မဲ့လို့ရှိလာလိမ့်မယ်ရုပ်ကြိုက်လို့မဟုတ်ဘူးအခုမဟုတ်ဘူးကြိုက်နေတဲ့တကူမှမရှိဘူးအဲကြောင့်ဘဝကိုရတဲ့ခါမှာပေါ့နော်အနည်းဆုံးလူကြည့်ပျော်ရှုပျော်ရှိအောင်ပြီးတော့လူလက်ခံအောင်လုပ်ခဲ့ရတယ်ပြီးတော့အိတ်သာမရှိရဘယ်တော့မှမဖြစ်စေနဲ့အဲကြောင့်ဆရာတော်ကြီးကဆုံးပါတယ်ဝက်တွေကြက်တွေမွေးပါတဲ့အိတ်သာမရှိရမှာမွေးပါနဲ့ဝက်တွေကြက်တွေကိုမွေးလို့စားစရာမရှိတဲ့အခါမှာတတ်စားရည်ပါဏာတိပါဒကံမဲ့ထိုက်တဲ့အတွက်အသက်ပဲတိုလိမ့်မယ်တဲ့ဒီမဲ့အိတ်သာမရှိရကိုမွေးမိတဲ့ဆိုရင်တန်တရာတစ်လျှောက်လုံးအဆက်ကွဲမယ်အစင်တမ်းမရှိဘဝမွဲတည်သွားလိမ့်မယ်အဲဒါအိတ်သာမရှိရမှာမွေးနဲ့ကိုစားအတော်မှမထားနဲ့ဘဝထဲမှာလူရဲလို့ဖြစ်လာခဲ့ပြီဆိုရင်လောဘလျှော့ထားရင်ချမ်းသာလိမ့်မယ်ဒိဋ္ဌိလျှော့ထားရင်ပညာတတ်လိမ့်မယ်မာနလျှော့ထားရင်စနစ်ရှိလိမ့်မယ်ဒေါသလျှော့ထားရင်ရုပ်ချောလိမ့်မယ်အသက်ရှိမယ်ယောဂကင်းမယ်ယောဂဖြစ်တဲ့လူတိုင်းစိတ်ကူလို့မရတာလောဘမလျှော့ခဲ့ဘူးတချို့လောဘလျှော့ခဲ့တယ်မွေးရပါယောဂရှိတယ်ကိစ္စမရှိဘူးစိတ်ုံကောင်းစားတက်လို့ရတယ်အခုကန္တာစိတ်ုံတက်လို့ရတက်ကျင်တာတက်လို့ရတယ်လောဘလျှော့ခဲ့တဲ့အတွက်ခန္ဓာကိုလေတက်နေတော့ကောက်ွယ်ပေးတာပြောတာပါကောင်းအောင်ပြုတ်ကိုလိုရခြင်းမရရမယ်ဒါပေမဲ့စိတ်ချမ်းသာအောင်လို့ထားနိုင်တယ်နော်အဲ့ဒါတတိထားဖို့အသက်ကိုရှင်းအောင်တော့လုပ်လို့မရဘူးပေါ့နော်အိသာလုံးဝမရှိပါစေနဲ့ဘာဖြစ်လို့လဲလူရလို့ဖြစ်လာပြီဆိုရင်နည်းနည်းတော့ထင်ပေါ်ခြင်းတယ်လေလူသိမှပြုခံခြင်းတယ်ဆိုရင်အိသာမရှိစေနဲ့လူလည်းဖြစ်လာပြီဆိုရင်စီးပွားကြီးပွားလုပ်တဲ့ခါမှာဆင်ပြေခြင်းတယ်ဆိုရင်မရှိရမထားခဲ့နဲ့မရှိရထားပြီဆိုရင်မိဘတွေဘလောက်ပဲချမ်းသာမိဘလို့ကိုယ်စောင့်ပြီးကိုလုံးကန်တဲ့အချိန်မှာဆိုကိုအဖက်မလုပ်တဲ့လူတွေတွေ့လိမ့်မယ်အဲ့ဒါရှားကြမဟုတ်ဘူးအဲ့ကြောင့်ဘဝဆိုတာရတဲ့ခက်မယ်ဆိုရင်ပြဿနာဆိုတာဘောင်းဆုံးရှိတတ်တယ်ပြဿနာဘောင်းဆိုတာလာခြင်းလို့လာတာမဟုတ်ဘူးပြဿနာကိုရှောင်ခဲ့တာမဟုတ်ပြဿနာရှာခဲ့တယ်တဲ့ဒါအားလုံးပြဿနာကြီးပဲအဲ့ဆိုရင်ရှောင်ခဲ့လောဘကိုလျှော့ပါဒိဋ္ဌိကိုလျှော့ပါမာနလျှော့ပါဒေါသလျှော့ပါအိတ်သာလျှော့ပါမစ္စယလျှော့ပါကောဇာလျှော့ပါရှော့နေကိုပြောခဲ့ပြီးပြီလောဘလျှော့ဖို့အတွက်ဒါနလုပ်တတ်ရမယ်ဒိဋ္ဌိလျှော့ဖို့အတွက်ဥပဒနာပွားတတ်ရမယ်မာနလျှော့ဖို့အတွက်ကာရဝနိဝါဒရှိရမယ်
ဒေါသလျှော့ဖို့တဲ့မေတ္တာထားမယ်အိတ်တာလျှော့ဖို့တဲ့မုဒိတာပွားမယ်မေတ္တာလျှော့ဖို့တဲ့ကရုဏာထားမယ်ကိုကိုးစားလျှော့ဖို့တဲ့ဥပ္ပခါထားနိုင်ရမယ်လျှော့ပါကျင်းတဲ့နေ့ဥစဉ်တင်ပေးမှာပေါ့ဒါကတော့မပူပါနဲ့အခုဒီခန့်ပြီးသွားတာ哦အဲကြောင့်ကိုယ့်ရဲ့ဘဝတစ်ခုနဲ့ပတ်သက်ပြီးမပြည့်စုံမှုတွေရှိနေခဲ့မဲ့ဆိုရင်ဘဝမှာအထီးကျန်တတ်တယ်မျက်နှာငယ်တတ်တယ်အဲကြောင့်အနည်းဆုံးလောဘတွေတော့ရှော့ခဲ့ပါဒိဋ္ဌိရှော့ခဲ့ပါအနာရှော့ခဲ့ပါအစင်တန်ရှိနေရတာပေါ့ဒေါသရှော့ခဲ့တော့ရှုပ်လာယောဂကင်းပြီးနေရတာပေါ့အဲဒါထက်ကြည့်လိုက်ကိုယ့်ရဲ့ဘဝကိုထက်ကြည့်တာဟိုဘက်ကကင်းပြီဒီဘက်ကမကင်းဖြစ်တတ်တယ်ဒီဘက်ကကင်းပြီဟိုဘက်မကင်းဖြစ်တတ်တယ်နှစ်ခုစလုံးကင်းနေမှာချမ်းသာတယ်ရုပ်လည်းလှတယ်အသက်လည်းရှိတယ်ယောဂလည်းကင်းတယ်လူချစ်လူခင်လည်းပေါ်တယ်လူသမားလည်းအဆင်ပြေတယ်နောင်တမရှိတဲ့အတွက်စိတ်မဆင်းရဲဘူးပေါ့ပြန်မေးကြည့်ပါကိုဒီလိုဖြစ်တွေနဲ့ငါမှကြုံနေလားမကြုံဘူးလားကြုံနေလဲဆိုရင်မကြုံအောင်လုပ်ပါမကြုံဘူးဆိုရင်လုံးဝမကြုံအောင်ရှောင်လိုက်ပါဒါပဲဒါလောဘဟေတုနဲ့ဒေါသဟေတုနှစ်ခုပဲအပိသေးဘူးမောဟေတုကြံသေးတယ်တပတ်မှာ9ရက်သင်တာမလို့နော်တပတ်မှာ4ရက်သာသင်ရင်တစ်နှစ်လောက်သင်ရမှာမသိဘူးဒါဟေတုပစ္စည်းတော့မပြီးသေးဘူးအဲကြောင့်ရွတ်တာရွတ်နေတာလေဒုဗမာရအရွတ်သိကြိုက်တာအရွတ်ကအရင်နဲ့တူတူပဲသွားတာညောင်းသွားတာလေအာညောင်းတော့ဘာမှမရဘူးအခုလည်းဒီလိုဖြစ်မှာဆိုလို့သေသေးရသင်ပေးပါတယ်လူတွေကပြီးမှသင်တာတက်ချင်မှတက်မှာတက်ဖြစ်မှလည်းတက်ဖြစ်မှာကိစ္စမရှိဘူးအခုတက်နေတော့စဉ်သင်ပြီးသွားတယ်ပြီးတော့မှလည်းတော်တော်များပါတယ်ဒါကြီးနော်အဲကြောင့်ပြင်ပါကိုယ့်ရဲ့ရုပ်ကိုသူများပြင်ပေးလို့ရပြီမဲ့ကိုယ်ကံကိုပြင်ယူရမှာအဲကြောင့်သူများပြင်တာမဆောင်ပါနဲ့သူများပြင်အနည်းဆုံးမပြင်ဘူးဆိုတော့သေရင်ပြင်ပေးပါလိမ့်မယ်လှပပကိုပြင်ပေးအောင်ပါပေါင်တာကိုဖို့ပြီးတော့ပိုင်းနဲ့လုပ်ပေးပါအောင်ပါဒါကြောင့်သူများပြင်တာကလေခဏပဲလှတယ်ကိုပြင်ထာဝရလှတယ်အဲကြောင့်ဘသူပြင်တာစောင့်တယ်ကိုပြန်ပေးပါအဲကြောင့်အကြောင်းကောင်းမှအကျိုးကောင်းတယ်လို့သိရင်ဟေတုကောင်းဖို့လိုအပ်နေပြီဒါပေမဲ့အခုကပြောတာကမကောင်းတဲ့ဟိတ်တွေပဲရှိသေးတယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလကစပြီးတော့ဗုဒ္ဓတရားတော်များကိုသိအောင်လည်းကြိုးစားကြပါသိတဲ့တရားများကိုကျင့်နှံအောင်ကျင့်ကြံကြုတ်ကိုအားထုတ်ကြပါကျင့်ကြံကြုတ်ကိုအားထုတ်တဲ့အတိုင်းသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်သိမြင်ပြီးတော့ဒုက္ခကင်းရပြီးတဲ့နိဗ္ဗာန်ကိုလျင်မြန်စွာမြဲမှောက်ပြုနိုင်သောတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနံစေရံတေချတုဗုဒ္ဓသာသနံစေရံတေချတုဗုဒ္ဓသာသနံစေရံတေချတုသာဓုသာဓုသာဓုဒီနေ့တင်တဲ့များအားလုံးကိုကျမ်းမှာစိတ်ချမ်းသာကြပါစေ